မင်္ဂလာပါရှင်တကူးမြန်မာ channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ပရိသတ်များအတွက်တင်ဆက်ပေးမယ့်စာရင်းလေးကတော့စာရေးသူအကစော်ရေးသားထားတဲ့ငရဲခွေဤညှိုးမှန်ဘွဲ့ကလေးစားဆိုတဲ့ဝိတ္ထုတူစာရင်းလေးကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်စာရင်းလေးကိုနားမစင်ခင်မှာကျွန်မရဲ့ channel လေးကို like and subscribe လို့တောင်းပေးဖို့တောင်းဆိုပါတယ်ရှင်ဟုတ်ကဲ့ဒါဆိုစာရင်းလေးကိုစတင်လိုက်ရအောင်နော်ဆောင်းအကုံမို့ရာဒီအိုလူကအတူးချပြီးအေးနေတယ်ညနေ6နာရီကံပဲရှိပေမဲ့ဘကူးယုံမအချိန်နေမှာလေအေးပြီးတိုက်ခတ်ပြီးအေးစံနေတယ်။ကိုဇော်ဟိန်ကတော့တောချစ်အရဲတလုံးနဲ့ဆက်သားချမိဖို့တပကံကိုဖေးချပြီးတော့ပလက်ကလက်ထိုင်လေးနဲ့အင်းရှိမှထိုင်နေတယ်။လက်မှလည်းရေဒီယိုအဟောင်းလေးကိုကမ်းပြီးလိုင်းတွေတစ်ခုပြီးတစ်ခုဖန်နေတယ်။အရဲကလည်းအချိန်လေးရနေတယ်လို့ရှာတီဦးလူကလည်းခက်အေးအေးဆိုတော့ကိုဇော်ဟိန်အဖို့တော့မင်းစည်းစိမ်ကြနေခြင်းပဲ။အောင်လေးကရုတ်တရက်ချမ်းမြင်ကိုကြည့်ပြီးတစ်ချက်ဟောင်းလိုက်တယ်။အဲ့ဒီနောက်ချမ်းရှိကိုပြေးလှသွားတယ်။ကြာကြီးကတော့ကိုစုံရင်အနောက်မှခွေပြီးချမ်းရှိကိုခေါင်းထောင်ချလိုက်တယ်။ထို့စဉ်ချမ်းရှိမှလူသုံးယောက်ရစ်တီရစ်တီလှုပ်နေတယ်။အောင်လေးကချမ်းရှိမှပိတ်ရက်ထားတာကြောင့်ပဲကိုစုံဟင်းကအဲ့ဒီလူသုံးယောက်ကိုမြင်ဘူးပဲ။ဒါပေမဲ့ဒီလူတွေဟာသူ့အိမ်ကိုလာခြင်းဖြစ်တယ်လို့ရှင်းမိလိုက်တယ်။ကိုစုံဟင်းလည်းမတ်တက်ရက်ပြီးတော့လေးတစ်ချက်ချွန်လိုက်တယ်။အောင်လေးကကိုယ်စော်ဟင်းစီပြေးလာတယ်။လူသုံးယောက်ကလည်းသူ့ခြံတွင်းကိုဝင်ပြီးအိမ်စီကိုရှောက်လာကြတယ်။ကြာကြီးကပြေးဆွေးရန်လှုပ်လိုက်တယ်။ဒါပေမဲ့ကိုယ်စော်ဟင်းကလက်ကပြလိုက်တာကြောင့်သူ့နေရာမှာခွေးမြဲခွေနေတယ်။ကိုယ်စော်ဟင်းအိမ်ဟုတ်ပါရဲ့နော်။အရှိဆုံးမှရှောက်လာတဲ့လူငယ်ကမေးလိုက်တယ်။ဟုတ်တာပေါ့။ကျုပ်ကမုတ်ဆိုးစော်ဟင်းပဲ။ကိုယ်စော်ဟင်းကပြန်ဖြေလိုက်တယ်။အဲဒီနောက်လူသုံးယောက်လုံးအိမ်ထဲဝင်လိုက်ကြတယ်။လူငယ်နှစ်ယောက်နဲ့အသက်လက်ပိုင်းလူတစ်ယောက်ဖြစ်တယ်။အသက်လက်ပိုင်းလူမအသက်40ကျော်ပဲလူငယ်နှစ်ယောက်ကတော့20 30ဝန်းကျင်ကန်တာရှိမင်းကျွန်တော်ဦးတီဝါလို့ခေါ်ပါတယ်ကိုစော်ဟင်းကိုလမ်းပြငှားချင်လို့အသက်လက်အမျိုးသားကသူ့ကိုယ်သူမိတ်ဆက်တယ်ရပါတယ်အိမ်ထဲဝင်ကြပါအောင်ကိုစော်ဟင်းကပြောပြီးတော့အိမ်ထဲကိုဝင်ပို့လှုပ်လိုက်ကြတယ်ကြားကြီးမှာအိမ်ထွေရသလားအောင်တဲ့ကတော့တကီးကီးနဲ့အိမ်မော်တက်ကနေဦးတီဝါရဲ့ခြေထောက်နားကိုကပ်လိုက်တယ်ဦးတီဝါကအောင်နဲ့ကိုကြည့်ပြီးလက်ညှိုးနဲ့တစ်ချက်ထိုးလိုက်တော့အောင်နဲ့မှာကြားတွေ့တဲ့ခွေးပမာအမီးကိုကုတ်ပြီးတရွေ့ရွေ့နဲ့နှောက်ဆုပ်သွားလေ။ကဲဗျာထိုင်ကြပါအောင်ကျွန်တော်ယူနေသွားယူခဲ့မယ်။ကိုစော်ဟင်းကပြောလိုက်ပြီးနောက်ဖေးခန်းလေးကိုဝင်ခဲ့တယ်။အိမ်မှာမုတ်ဆိုးအိမ်ဆိုတဲ့အတိုင်းတရိတ်ဆန်တွေရဲ့ဥကောင်းတွေဂျူတွေတရေတွေနဲ့အမဲလိုက်ကြိယာတွေကိုနေရည်တွေမှာချိန်ဆွဲထားတယ်။ကိုစော်ဟင်းကဓာတ်ပူးထဲမှာရင်တွေတွေကိုရေရင်တွေခရအိုးတွေထည့်လိုက်ပြီးတော့လက်ဖက်ချောင်းအနှဲငယ်ခတ်လိုက်တယ်။အဲဒီနောက်ဆက်သားချောင်းမိဖို့ကိုစီထဲလိုက်ပြီးတော့အချုံမုတ်အနှဲငယ်ဖြူလိုက်တယ်။အဲဒီနောက်မှာတော့ဘဲငယ်တစ်ခုပေါ်မှာတင်ပြီးနောက်အင်းရှိကိုပြန်ထွက်ခဲ့တယ်။ကဲ။လိုင်းကိစ္စပြောကြပါအောင်။ကိုစော်ဟင်းကမေးလိုက်တယ်။ကျွန်တော်တို့ရိုးမာတွေကစမ်းသုံးပေါက်စီကိုတွားမလို့ကိုစော်ဟင်းအဲ့နေရာကိုလိုက်ပို့ပေးနိုင်လား။ဦးတီဝါကပြောလိုက်တယ်။စမ်းသုံးပေါက်ဆိုတဲ့နေရာကလေခောင်းနေတော့ကျွန်တော်တို့အမဲလိုက်ရင်အဲ့ညာကိုတွားတာမဟုတ်ဘူးဦးတီဝါတို့ကအဲ့ဒီကိုဘာသားလုပ်ကြမလို့လဲကိုစော်ဟင်ကမေးလိုက်တယ်ဘာလုပ်တယ်ဆိုတာအသာထားပါသူတို့လည်းကိစ္စရှိလို့ပေါ့ကိုစော်ဟင်အနေနဲ့လိုက်ပို့နိုင်မပို့နိုင်ဒါကိုပဲအဖြေပေးပါဦးတီဝါကပြောလိုက်တယ်ကိုစော်ဟင်ကခေါင်းကိုဖြင်းချင်းစွာနှိမ့်လိုက်တယ်ဘယ်လောက်ရမှာလဲကိုစော်ဟင်ကမေးလိုက်တယ်ဦးတီဝါကပြုံးလိုက်ပြီးတော့ငွေတော့မပေးနိုင်ဘူးဒါပေမဲ့ငွေထက်အကျိုးရှိတာပေးမယ်ဗျာခမည်းလုံးဝစိတ်တန်းကြစေရမယ်ဦးဒီဝါကပြောလိုက်တယ်ကောင်းပြီဗျာကိုစော်ဟင်းကပြောလိုက်တယ်ငွေထက်အကျိုးရှိရဲ့အရာကိုကိုစော်ဟင်းကစိတ်ဝင်စားတယ်ဘာလို့တော့မလဲဖြစ်နိုင်ရင်မနေ့ပြန်သွားချင်တယ်နောက်ပြီးကိုစော်ဟင်းအိမ်မှာပဲကျွန်တော်တို့တွေတဲလိုက်မယ်မနေ့ပြန်ရိုးမဘက်တက်ကြမယ်လေဦးဒီဝါကပြောလိုက်တယ်ကိုစော်ဟင်းကလည်းကောင်းမြင်လိုက်တယ်ကိုစော်ဟင်းဟာမုတ်ဆိုးတစ်ယောက်ပင်မိဘမရှိတော့ကျင်ရောင်ဘက်လည်းမရှိပေကိုစော်ဟင်းမှာအရာကောင်းနေကိုလုံးကိုပေါင်းတောင်တောင်နဲ့အတာမေးတယ်။ရုပ်ရည်ကကြမ်းတမ်းပြီးအပြုံးအဆူအနေထိုင်နဲ့ကြမ်းတက်လာကြောင်းရွာကလူတွေကမေးထူးခေါ်ပြောလာတာဆက်ဆံကြတယ်။မိန်းကလေးတွေကလည်းချစ်ဖို့ကြိုက်ဖို့ထဲ့တောင်စိတ်မကူကြပြီ။ပေပင်ကုန်းရွာလေးကတကူးရုံမှတောင်ကျေဖြစ်တာကြောင့်ကိုစော်ဟင်းကအမဲထွက်လိုက်နေရတာကများပြီးတော့အိမ်မှာမရှိတာကများတယ်။အပေါင်းတင်လည်းမရှိတာမို့ကိုစော်ဟင်းဟာခွေးတွေမွေးထားပြီးခွေးတွေကိုပြုစီရင်နဲ့အချိန်ကုန်နေတတ်တယ်။ကိုစော်ဟင်းခွေးဆိုရင်ရွာကလူတွေကြောက်တယ်။မကြောက်လို့ရယူလား။အောင်နဲ့ဆိုတာကအင်းခွေးဆက်ခွေးတကောင်ပဲ။အမဲလိုက်ခွေးဖြစ်ငယ်စဉ်ကပင်လေ့ကျင့်ထားတယ်။ဒ
တကူလုံးမဲနေနေပြီ။အမီးအောက်ပိုင်းနဲ့ဖိုက်သားမှသာအညိုရောင်အမွှေးတွေပါတယ်။အမွှေးအတောင်မှာမဲပြောင်ပြီးလက်နေတယ်။တော်ယုံယုံတွေဖွတ်တွေလောက်ကတော့ကိုစိုဟင်တနက်သုံးဆောင်လို့အောင်းနေလိုက်ရောင်းနေတယ်။ရင်းနဲ့တောချက်တို့မှာအောင်းနေလက်ချက်နဲ့ပဲဟင်းစာဖြစ်ကြရတာကများတယ်။အောင်းနေကရန်လိုတယ်၊စွာတယ်။ဒါပေမဲ့တကယ်တမ်းသားကောင်ကြီးတွေနဲ့တွေ့ရခါမှာအတန်သာပေတတ်တယ်၊သိမရှဲတဲ့တော့နောက်တကောင်ကတော့ကြာကြီးဒီခွေးကတော့ဗမာခွေးနဲ့တောင်မော်ခွေးမျိုးအနည်းငယ်ဆက်တယ်။ခွေးကအရက်ရှိရှိနဲ့အမွှေးလည်းရှိတယ်။ရွှေအိုရောင်အမွှေးကတကူလုံးဖြစ်ပြီးအဖြူကဲအနက်ကွက်ဖောက်တယ်။ကြာကြီးကလည်းအမဲလိုက်ခွေးပင်ဖြစ်ပေမဲ့အောင်းနဲ့လောက်ရက်မလို့ဒါပေမဲ့မထင်ရင်မထင်သလိုထလိုက်တတ်တယ်။ကြာကြီးကအနီအေးပေမဲ့တကယ်တမ်းအမဲလိုက်ပါကဂျေရုဆက်တို့ကိုပဲဝင်ဆွေရဲအလွန်အားကိုးရတဲ့ခွေးကြီးကိုဇော်ဟင်ကရွာစွန်တောဆန္ဒမှာဝန်းကျင်နဲ့နေထိုင်နေသူ့ခြံသာဖြတ်သွားသူတွေအခက်မသိရင်ခွေးဆွဲခံကြရတယ်။နောက်ပိုင်းအလျော်ပေးရတာကြောင့်သူ့ခွေးတွေကိုရောင်မလူတွေကိုမကြိုက်ဖို့အသင့်ပေးထားရတယ်။အခုဆိုရင်ခြံပြင်ထွက်မဆွဲတော့ခြံထဲဝင်လာမှသာဆွဲတတ်တယ်။ဒါကြောင့်ခြံဝမှာခွေးကြိုက်တတ်တယ်လို့ပြင်းများတစ်ချက်ပေါ်မှာရေးသားထားရတယ်။အဲဒီလိုနဲ့ညရောက်တဲ့အခါဧည့်သည်သုံးသားကိုအင်ရှိကမ်းမှာပဲနေရာချထားပေးလိုက်တယ်။ခြင်နာအပေါ်မရှိဧည့်သည်တွေထံမှာအသင့်ပါလာပြီးတော်တယ်။ဧည့်သည်တွေကိုကိုစော်ဟင်းအိမ်မှာကျန်နေသေးတဲ့ဆက်သားနဲ့ထမင်းကြွေရတယ်။ဧည့်သည်တွေမှာဥတီဝါနဲ့စူကြီးစူလီလို့ခေါ်တဲ့လူငယ်နှစ်ယောက်ပဲ။လူငယ်နှစ်ယောက်မှာအမျိုးမတော်စူကြီးစူလီဆိုတာမှလည်းဥတီဝါပေးထားတဲ့အမိတွေပဲ။စမ်းသုံးပေါက်ကတော်ကျက်နေနော်။ခင်ဗျားတို့ဘလောက်ကြာမှာလဲ။ကိုစော်ဟင်းကမေးလိုက်တယ်။ဥတီဝါကရပါလေကျွန်တော်တို့လည်းတော်တူးနေကြပါကျွန်တော်တို့ကိုလိုက်ပေးဖို့ပါအပြန်ကတော့ကိုဘသာပြန်မမယ်အဲ့ဒီလိုဖြေလိုက်တယ်ရပါမလားတော်ရဲမှာလမ်းပြောင်နေမှာဖြစ်ကိုစိုဟင်းကပြောလိုက်ပြီးတော့စစ်လေးတို့ကိုခေါ်လိုက်တယ်ရပါလေကျွန်တော်တို့လမ်းတိကျမှတ်သွားမယ်ကျွန်တော်တို့တစ်ခါသွားခွင့်ရင်အပြန်လည်းမှတ်မိပါတယ်စိုးကြီးဆိုသူကဝင်ပြောတယ်ကိုစိုဟင်းကတော့ဘာမှထပ်မပြောတော့ပဲစစ်လေးကိုသာဆက်ဖို့ရင်အပြင်ကိုငင်းနေလိုက်တယ်စမ်းသုံးပေါက်ဆိုတာကဘကိုးရွမတောင်မကြီးတောင်ကပံမှာမြေပြင်လေးတစ်ခုပဲအဲ့ဒီနေရာမှာတစ်ပင်တွေအနည်းချင်းသာပေါက်ရောက်တယ်အရင်ကရွာဟောင်းနေရာလေးဖြစ်တယ်ဒါပေမဲ့အခုတော့အဲ့ဒီရွာမှာကောသွားပြီအဲ့ဒီနေရာမှာဖျားပြက်သုံးလေးစုကရှိကိုစော်ဟင်းကဒီလူတွေကိုအကဲခဲကြည့်ရုံနဲ့တိုက်တူးသမားတွေနဲ့ခံမှန်မိတယ်အဲကြောင့်မှဒီနေရာကိုတိုက်တူးသမားတွေလာတတ်တာကြောင့်ပဲလွန်ခဲ့တဲ့9နှစ်ကလည်းတိုက်တူးတစ်ဖက်ကိုလမ်းပြပူတယ်နောက်ပိုင်းအဲ့ဒီတိုက်တူးသူတွေဘာဖြစ်သွားမလဲတော့တရေမကြမီတော့အတန်ကြာထိတ်ဆိတ်နေရမှာကဲကိုစော်ဟင်းကိုလေကျွန်တော်လက်ဆောင်တစ်ခုပေးမယ်ဂမ်မီယာလက်ဆောင်ပေါ့ဥဒီဝါကပြောလိုက်ပြီးတော့လွဲအိတ်ထဲကိုရှာခွေတယ်အဲ့ဒီနောက်မှာတော့ပလတ်စတစ်အိတ်အကြီးနဲ့ထုတ်ထားတဲ့အမုံလေးတွေကိုပေးခမည်းမအမဲတဲ့ခွေတွေရှိတယ်ဆိုတော့လေဒီမုံလေးတွေကိုနွားသေးဝက်သေးတစ်ခုခုနဲ့ဖြောပြီးခမည်းခွေတွေကိုတိုက်လိုက်ပါအစွမ်းကတော့ခမားကိုယ်တိုင်ကြည့်ပြီးတော့အဲ့ဒီလိုဥဒီဝါကပြောပြီးတော့ရှိလိုက်တယ်။ကိုစော်ဟင်းကတော့စီးမုံလေးတွေကိုယူထားလိုက်တယ်။နောက်တနေ့မနေ့ဆော့ဆော့ပစ္စည်းတွေတက်ယူပြီးတော့သူတို့တော်ထုတ်ခဲ့ကြတယ်။ကိုစော်ဟင်းကတော့တနက်နေ့သူကလမ်းပြပြီးအပြန်မှာတော်လိုက်ဖို့စီစဉ်ထားတာကြောင့်ဖြစ်တယ်။ခွေးနှစ်ကောင်ကလည်းသူတို့ရဲ့ရှေ့မှာနေပြီးတော်ရင်းကိုဝင်သွားကြတယ်။လေးလေကန်ရောက်တဲ့အခါစမ်းသုံးပေါက်ကိုရောက်ခဲ့ကြတယ်။ကဲဒါကစမ်းသုံးပေါက်ပဲ။ကျောက်တောင်ကိုကြည့်ပြီနော်ခမားတို့လေကံကောင်းကြပါစေဗျာကိုစော်ဟင်းကနှုတ်ဆက်လိုက်တယ်အဲ့ဒီနောက်ရိုးမတော်တွေမှာပြန်ဆင်းခဲ့တယ်ပြန်အစင်းမှာဝယုံတော်တစ်ခုအတွင်တဝက်ပေါက်လေးတစ်ကောင်ရခဲ့တယ်ဝက်ကလေးမှာသိပ်မကြည့်သေးပြီကိုစော်ဟင်းလည်းဝက်ကလေးကိုထမ်းပြီးရွာကိုပြန်လာခဲ့တယ်အိမ်ရောက်တော့ဝက်ကိုဖြတ်တယ်ဖြတ်ရင်သွေးတွေကိုခန့်ထားလိုက်တယ်ဥဒီဝါပေးတဲ့စေးမုံလေးတွေကိုသူစိတ်ဝင်စားတယ်ဒါကြောင့်ဝက်သွေးကိုပကံလုံးတစ်ခုနဲ့ထည့်လိုက်ပြီးအိမ်မော်တက်ပြီးတော့စေးမုံလေးတွေယူလိုက်တယ်။အဲဒီနောက်မှာတော့စေးမုံလေးတွေကိုဝက်သွေးထဲဖောက်ထည့်လိုက်ပြီးခွေးနှစ်ကောင်ရဲ့စက်ခွက်တွေအတွင်ထည့်ပေးလိုက်တယ်။အောင်းနေနဲ့ကြာကြီးမှမော်မော်နဲ့ဝက်သွေးတွေကိုရှာနေရှင်နေကြတယ်။ဝက်သွေးတွေမှာပြောင်းသွားလေတယ်။အခုထိဘာမှမထူကြသေး။ကိုစော်ဟင်းလည်းဝက်ကိုပြန်ဖြတ်တယ်။ရွာထဲလှည့်ရောင်းရှာအောင်မဟုတ်ပါလား။ဝက်ကိုဖြတ်ပြီးတော့အရိုးတွေနဲ့ဘလူအပ်တဲ့အစိပ်ပိုင်းတွေကိုပြုတ်ပြီးခွေးချေးဖို့အတွက်တံဝိုးအစုပ်တစ်လုံးလေးကိုထည့်ထားလိုက်တယ်။အဲဒီနောက်ဝက်သားတွဲတွေကိုယူပြီးရွာထဲသွားဖို့ပြင်လိုက်တယ်။ထို့စဉ်ခွေးနှစ်ကောင်ဟာတံဝိုးအစုပ်ထဲမှာဝက်ရိုးတွေကိုအစိမ့်လိုက်ဝါးစားနေကြတာကိုတွေ့လိုက်ရတယ်။က
ပုစောဟင်းပါလေကြည်ပြီးရှိလိုက်တယ်။ကောင်းနေမင်းတို့အစိမ်းနိုင်စားတော့ငါချက်ကြီးရတက်တာတာပေါ့ကွာ။အဲ့လိုပုစောဟင်းကပြောလိုက်ပြီးတော့ရွာလေးကိုထွက်ခဲ့ပါလာတယ်။တောဝဲသားဟာရခဲ့တာမို့ရွာထိပ်မှာပဲကုန်းနေ။ပုစောဟင်းနဲ့ငွေတွေကိုရေတွဲရင်းအိမ်ကိုပြန်လာခဲ့တယ်။အိမ်မှာသူ့အတွေ့တောဝဲသားတတွေနဲ့ဝက်ကောင်းကြီးကြံခဲ့တယ်။တောဝဲသားကိုချက်စားမယ်။ဝက်ကောင်းကတော့ပုစောဟင်းအကြိုက်ဆုံးပဲ။ရေလုံးပြုတ်ပြီးအချင်းရေတစ်ခွက်ဖြော်ပြီးတောအရက်နဲ့မြည်မယ်။ခြံဝအရာအိမ်ထဲကိုလှမ်းကြည့်လိုက်တယ်။အမေဟိုနှကောင်ဘာတွေကြိုက်နေတာလဲဟ။ကိုဇော်ဟင်းကရေရွတ်လိုက်ပြီးခြံထဲဝင်လာခဲ့တယ်။ဟာခွေးသားတွေငောက်ဝက်ကောင်းကြီးတော့ကုန်ပါပြီ။ကိုဇော်ဟင်းကအိမ်အောက်မှာဝက်ကောင်းကြီးကိုစိမ်ပြေနဲ့ပြေကြိုက်နေကြတဲ့အောင်နှင်းနဲ့ကြားကြီးတို့ကိုအော်ဟစ်ဆဲဆူလိုက်တယ်။အောင်နှင်းနဲ့ကုတ်ကြကဝက်ကောင်းကြီးကိုအစင်းလိုက်ကြိုက်စားနေတာကအယိုးတွေပင်ကြံတော့တယ်ကိုဇော်ဟင်းကလန့်ဖြန်သွားပြီးအိမ်မော်တက်ခဲ့တယ်အိမ်နောက်ဖေကန်မိဘဘုံမှာတန်းမှာချိတ်ထားခဲ့တဲ့ဝက်သားတွေကြီးမရှိတော့ဘူးဟာဒီကောင်လေးတော့ကွာကိုဇော်ဟင်းဒေါသဖြစ်သွားတယ်ဒါပေမဲ့သူကလေသူ့ခွေးတွေကိုချစ်တာမို့ပြင်လို့ပေးလိုက်တယ်အဲ့ဒီကကိုဇော်ဟင်းတောဝေသားကိုစီပြန်ချက်စားဖို့အစီအစဉ်ပြတ်တယ်အရင်ရက်တွေကရှာတဲ့တက်တင်ထားတဲ့စက်သားကြောင့်လေကြည်သားချောက်တွေကချက်ပြီးစားလိုက်ရတယ်။နောက်ရက်ကိုဇော်ဟင်းကအမဲလိုက်မထွက်သေး။တောဝဲရောင်းထားတဲ့ပတ်စံတွေကနှစ်ရက်လောက်တော့စားလောက်တယ်။ကိုဇော်ဟင်းကတောအရက်လေးတောက်ရင်အိမ်မှာနှက်နေခြင်းနဲ့ရာသီဥတုကလည်းခက်အီအီမဟုတ်ပါလား။ခွေးတွေကတော့အိမ်အောက်မှာအိမ်နေကြတယ်။တောအရက်ကုန်းနေတာကြောင့်ကိုဇော်ဟင်းအရက်သွားဝက်ကိုရွာလေးကိုထွက်ခဲ့တယ်။ရွာထဲမှာတောအရက်နှစ်ပလင်းဝင်ပြီးပြန်လာတဲ့လမ်းမှာကိုဇော်ဟင်းကိုဇော်ဟင်းခမရခွေတွေဒေါ်ပုစိတ်ကိုတက်ပြီးစားနေကြလို့ရွာထဲမှာလူငယ်နှစ်ယောက်ကအပြေးလာခေါ်ကြတယ်ကိုဇော်ဟင်းလည်းတောအရက်ပလင်းလေးပိုက်ပြီးအိမ်ကိုပြန်ပြေးခဲ့တယ်သူ့ခွေတွေကအရင်ကဒီလိုမဟုတ်သူ့မှာထားတာကြောင့်ရွာကစိတ်တူမပြောနဲ့ကြက်တွေကိုတော့ကြိုက်လိမ့်မရှိကိုဇော်ဟင်းခြံရှိရောက်တော့ဒေါ်ပုနဲ့ရွာသားတချို့ရက်နေကြတယ်ဇော်ဟင်းနေ့ခွေတွေအစာလေးပါလေကျွေးပါအောင်ငါစိတ်မကြီးတော့ကုန်ပါပြီဟဲတော်ဘူးကစီပြောတယ်ကိုဇော်ဟင်းကမယုံနိုင်သေးခြံထဲဝင်ပြီးသွားကြည့်ဟုတ်တယ်အိမ်အောက်မှာစိမကြီးတကောင်ကိုတက်ပြီးစိတ်ချိတ်စားနေတဲ့အောင်နှင်းနဲ့ကြာကြည့်သူလဲဒေါသထွက်သွားတယ်နေရဝါလုံးတစ်ချောင်းကောက်ယူပြီးအိမ်အောက်ကိုပြေးဆင်သွားတယ်ဟဲ့ကောင်လေးအခုရက်ကြစမ်းခွေးတွေကိုကိုဇော်ဟင်းကဒေါသနဲ့អော်လိုက်တယ်ပုံမှန်ဆိုရင်သူ့ခွေးတွေကိုဒီလိုអော်လိုက်ရင်ရက်ပြီးအမိကုတ်သွားတယ်အခုတော့အဲ့ဒီလိုမဟုတ်ဖ ೇನೆခွေးတွေကသူ့ကိုပါပြန်ကိုက်မဲ့ပုံနဲ့မှန်ဖီနေကြတယ်။ကိုဇော်ဟင်းကဒုတ်နဲ့ရက်လိုက်တာကိုကြာကြီးကပြန်ကိုက်ပြီးဒုတ်ကိုဆွဲထားတယ်။တန်လိုက်တဲ့အာကိုဇော်ဟင်းခြေကန်ဆွဲလာတော့ဒုတ်ကပြန်မပါ။ကြာကြီးကမှတ်လို့ဒါနဲ့ကိုဇော်ဟင်းကဒုတ်ကိုလွှတ်ချလိုက်တယ်။ဒေါ်ဘူးတို့စီထွက်ခဲ့တယ်။ဒေါ်ဘူးရဲ့နမဖြစ်စီရပါဘူးဗျာ။စိတ်ဖို့ဘလောက်လျော်ရမလဲ။နှစ်တောင်းမဲ့ပြီးပါဇော်ဟင်းရဲ့ပြီးတာလေပြီးပြီစီပေါ့။ဒေါ်ဘူးကတစစီဖြစ်နေတဲ့သူ့စိတ်မကြီးကိုကြည်ရင်ပြောလိုက်တယ်။ကိုဇော်ဟင်းကအိမ်မော်ပြေးတက်သွားတယ်။အဲဒီနောက်ဖျားအောင်မှာသူ့ကြည်စံဝယ်ဖို့ဆုထားတဲ့ငွေတွေကိုထုတ်လိုက်တယ်။အဲဒီထဲကမှငွေ2000ကိုယူပြီးတော့ဒေါ်ဘူးကိုပေးလိုက်တယ်။စိတ်ကတော့စားစရာအသားတောင်မကျန်တော့အယိုးတွေကိုတော့ခွေးနှစ်ကောင်ကတဖြောင်းဖြောင်းနဲ့ကြိုက်ဝါနေ။မဖြစ်တော့ဘူး။မနေ့ပြန်တော်လင်မှာဖြစ်တော့မယ်။ကိုဇော်ဟင်းကတပြင်းတစ်ချက်ချပြီးရေကျော်လိုက်တယ်။နောက်နေ့ရောက်တော့မနေ့စောစောတော်ရဲဝင်ခဲ့တယ်။ခွေးနှကောင်ကလည်းတက်ကြွနေတယ်။ကိုဇော်ဟင်းတတိထားမိတာကခွေးနှကောင်မှာအရွယ်ထွားလာခြင်းပဲ။မထွားဘဲနေမလား။စိတ်တကောင်တို့ကိုနှကောင်သာစားထားကြတာကိုလို့ကိုဇော်ဟင်းကစိတ်ထဲမှာပြောလိုက်တယ်။တော်ရဲမှာရစ်အုပ်တအုပ်ကိုဇော်ဟင်းတို့ရှိကနေဖြတ်ပြေးသွားတယ်။ကိုဇော်ဟင်းကလေတချင်းခြုံလိုက်တယ်။အောင်နေတဲ့ကြာကြီးမှာမန်ဖီနဲ့တော်ရဲကိုပြေးဝင်သွားတယ်။အဲ့ဒီနောက်ကိုဇော်ဟင်းကဝရုံပင်တပင်ရိတ်မှဆောင်နေခွေးတွေကရစ်တွေကိုချီလိုက်ရစ်အကြီးနှစ်ကောင်နဲ့အသေးနှစ်ကောင်ရိုက်ကိုဇော်ဟင်းကပြုံးလိုက်တယ်ရစ်မကြီးမှာတော်တော်ကြီးပြီး၆ပိတ်သာခန့်ရှိမယ်ထင်တယ်ရစ်ကရခဲ့တယ်တရားဒီမှာဆိုပူရှာတယ်တကြီးကရစ်သားအလွန်ကြိုက်တယ်အခုလဲကိုဇော်ဟင်းကရခဲ့တဲ့ရစ်သုံးကောင်ကိုတကြီးရှိရောင်းမယ်လို့စဉ်းစားတယ်ကျန်တဲ့ရစ်တစ်ကောင်ကိုတော့ဘူးသီးနဲ့ချက်စားမယ်လို့တွေးလိုက်တယ်အနားမှာဝလုံးတစ်လုံးကိုခုတ်ယူပြီးရစ်တွေကိုကျိုးနဲ့ချီကထမ်းပြီးတော့တော်ရဲကနေပြန်ထွက်လာခဲ့တယ်။ဒီနေ့တော့ရစ်တွေကိုအရင်သွားရောက်လိုက်တယ်။တကြီးက3000လောက်ယူလိုက်တယ်။ဝေးတထောင်ကျော်ရတယ်။က
ခိုးစောဟင်းကရစ်တကောင်ကိုပိုက်လာတယ်။အဲ့ဒီနောက်ရွာထဲရှိဘူးစင်ရှိတဲ့အိမ်မှာဘူးဒီတလုံးတောင်းဝင်လိုက်တယ်။အိမ်ပြန်ရောက်တော့ခွေးနှစ်ကောင်ကမရှိ။ခိုးစောဟင်းခွေးတွေကကိုက်တက်တာကြောင့်ရွာထဲသွားတဲ့အခါအိမ်မှာထားခဲ့တာများတယ်။ခွေးတွေကလည်းခါတိုင်းဆိုအိမ်အောက်မှာအိပ်ပြီးနေခဲ့ကြတယ်။အခုတော့ဘယ်ကိုသွားလဲမသိ။ခိုးစောဟင်းအိမ်ပေါ်တက်ခဲ့တယ်။ရှင်းငယ်လေးကိုအမွှေးနှုတ်လိုက်တယ်။ရှင်းကိုခွေးတွေစားလို့မရတဲ့အပိုင်းတွေကိုတန်အိုးလေးကိုထည့်လိုက်တယ်။ရှင်းကိုတုံးတစ်ပြီးဘူးဒီကိုလေအတုံးခက်စီကြီးတုံလိုက်တယ်။ငရုတ်သေးနဲ့စက်သွန်ပြူစက်သွန်လေးကိုထောင်းလိုက်တယ်။အဲဒီနောက်တန်အိုးလေးကိုရှစ်သားတွေထည့်လိုက်တယ်။ထောင်းထားတဲ့စက်သွန်လေးနဲ့နေတယ်။စနေမောင်းနေတဲ့ထည့်လိုက်တယ်။မိဖို့ဝတင်ပြီးစီလေး10 20ချလိုက်တယ်။ရေမြုပ်ရုံထည့်ပြီးလုံးချက်ချလိုက်တယ်။စိန်စာငပိလေးတစ်စွန်းလောက်ပြစ်ထည့်လိုက်တယ်။မိဖို့အောင်မှာစိန်စာငပိကိုမိဖို့လိုက်တယ်။အဲဒီနောက်ငရုတ်သေးစိန်းနဲ့စက်သွန်ပြူတွေနဲ့ထောင်းလိုက်တယ်။တန်မြာသေးကိုချန်လေးကအပင်မှာခုပြီးတော့ငပီတောင်းပေါ်ကိုညှစ်လိုက်တယ်။ရှင်နဲ့ဘူးသီးကလည်းကြက်နေပြီ။ရစ်ကလီစားရဲကိုဇကွဲနဲ့လျှော်ပြီးတန်အိုးအစုတလုံးနဲ့မိဖို့ပေါ်တင်လိုက်တယ်။ခုနှစ်ကောင်အတွဲဖြစ်တယ်။သမီးဟင်းတွေကိုဇကွဲပိုင်းတစ်ခုပေါ်တင်လိုက်တယ်။ရှင်နဲ့ဘူးသီးကလည်းတောက်ဆန်းပုံစံဖြစ်ပြီးတော့အငွေ့တစ်ထောင်ထောင်နဲ့ထားနေတယ်။ကိုစော်ဟင်းနဲ့သမီးစားလိုက်တယ်။ရစ်သားဟင်းနဲ့ငပီတောင်းနဲ့အလွန်လိုက်ဖြစ်ပြီးတော့စားကောင်းတယ်။တခြားဟင်းတွေကမလိုတော့ကိုယ်စော်ဟင်းသမီးသုံးပကံစားပြီးတော့ပိုက်လေသွားတယ်။လက်စေးဘူးအနောက်ဘက်ထွက်မယ်အပြုဇော်ဟင်းကြီးမင်းခွေးတွေငါချက်တွေကိုဆွဲသွားလို့ကွာ။ဘာကြီးမုံကခြံရှိကနေလှန့်အောင်နေကိုစော်ဟင်းလည်းလက်ကိုကပြကပြဆေးပြီးခြံပြင်ပြေးထွက်သွားတယ်။ဘာကြီးမုံခြံရောက်တော့တကောင်သားနှစ်ကောင်ကခြံရှိလမ်းပြီးတည့်ပင်အောင်မှာချက်တွေကိုစင်းပြေးနှပြေးစားနေတယ်။ဘယ်နှကောင်ပါသွားလဲ။ကိုစော်ဟင်းကမေးလိုက်တယ်။ငါးကောင်တို့ဘာကြီးမုံကဖြစ်တယ်။ကိုစော်ဟင်းလေးရှိစုမဲစုရေရောင်းထားရတဲ့ပတ်စံလေးတွေနဲ့တက်တောင်းအလျော်ပေးလိုက်ရတယ်။ဘာကြီးမုံကလည်းကြိုးလိုက်ရတာကအကျိမရေတန်နိုင်။ဒီနှစ်ကောင်တော့ဒီတခါငါနဲ့တွေ့ပြီပေါ့ကွာ။ကိုစော်ဟင်းကကြုံဝါလိုက်တယ်။ဘာကြီးမုံအိမ်ပြင်ဘက်မှပုံထားတဲ့ထင်းမုံကြီးမှလေးစီခွေထင်းချောင်းကြီးတစ်ချောင်းကိုကောက်ယူလိုက်တယ်။ပြီးတော့ကြားကြီးရဲ့ကုတ်ကိုအားနဲ့ရိုက်ချလိုက်တယ်။ပုံမှန်ခွေးတွေဆိုရင်ဒကင်ကြီးနဲ့အော်နေမှာမလို့အခုတော့ကြာကြီးကမနာလို့တလို့မျိုးနဲ့ကိုစော်ဟင်းကိုတစ်ချက်လှက်ကြည့်ပြီးချက်ကိုပြန်ကင်နေတယ်။အောင်မယ်ဒီလောက်ရှိတဲ့ကောင်ကဲကွာကဲကွာကိုစော်ဟင်းကထက်ရလိုက်တယ်။အကျိန်မှမရေမတွက်နိုင်အောင်ရိုက်တယ်။ကြာကြီးကတော့လှဲ့တာမကြည့်နောက်တော့ထင်းချောင်းကြီးပါကျိုးသွားတယ်။ကိုစော်ဟင်းအဲ့ဒီညကအိတ်မပြောသူ့ခွေးတွေကမူမှန်တော့ဘူးဘယ်လိုတွေဖြစ်နေမှလဲမသိအရင်လိုထမင်းချက်ကြည့်တော့လည်းမစတော့အသာစိမ်း၅စိမ်းတွေကိုစားတော့ကြတယ်။တိုက်ဆရာပေးခဲ့တဲ့စေးမုံတွေကြောင့်ဖြစ်မယ်။သူကြီးမိတာမှားပြီ။နောက်နေတော့စမ်းသုံးမောင်ဘက်ကိုသွားမယ်။တိုက်ဆရာနဲ့လူတွေမပြန်တော့သေးဘူးထင်တယ်။သူသွားပြီးညီလန်သွားတော့မယ်ပေါ့။အဲ့ဒါနဲ့မနေ့စောစောတော်ရီကိုဝင်ခဲ့တယ်။အောင်နေနဲ့ကြာကြီးလေးအခုတော့အမိတနက်နက်နဲ့လိုက်ပါလာတယ်။နေမုံမတိတ်ခင်စမ်းသုံးပေါင်မှာရောက်တယ်။လူသူကင်းမဲ့နေရွာပြည့်ကြီးဖြစ်တာကြောင့်တချို့နေရာတွေမှာအိတ်အဟောင်းပြက်တွေတိုင်တွေကိုတွေ့ရတယ်။ဖျားငုတ်တိုလေးတွေဘက်ကိုတက်ခဲ့အဲ့ဒီနေရာမှာမြက်တွေကရှင်နေတယ်။လူတွေရှင်းထားတာဖြစ်မယ်။နေရာနဲ့အောင်ရှာပြီးမြေအရေးရောင်မယ်မတွေ့။ကိုစော်ဟေးလည်းဖြစ်ပြန်ခဲ့တယ်။အမဲလိုက်ချင်းစိတ်လည်းမရှိတော့အောင်နဲ့လည်းတစုံတစ်ယောက်ကိုခြေလိုက်။ကြာကြီးကလိုက်လိုက်လူတက်တာကိုတွေ့။အိမ်ရောက်တော့အိမ်ရှိကံမှာထိုးအိမ်လိုက်တယ်။ခွေးနှစ်ကောင်ကတော့အစာလူနေတယ်လို့အိမ်အောက်မှာတကောင်နဲ့တကောင်ကိုက်နေကြတယ်။စော်ဟေးမိခနဲ့အိပ်ပျော်သွားတယ်။ခွေးဟောင်းတန်တွေအလွန်ဆူညံနေမှလန့်နိုးသွားတယ်။ခွေးနှစ်ကောင်အစာလူရင်ကိုက်နေကြခြင်းပဲကိုစော်ဟင်းကအိမ်ပေါ်မှဆင်းလိုက်ပြီးတော့ရေနဲ့ခွေးနှစ်ကောင်ကိုပတ်လိုက်တယ်။အဲဒီနောက်သူတို့ကိုက်နေတဲ့အရာကိုကြည့်လိုက်တယ်။အမလီလူလက်ကြီးပါလားကိုစော်ဟင်းလန့်ပြီးထောက်ကုန်လိုက်တယ်။လူလက်ကြီးမှာခွေးတွေစားထားတာကြောင့်အယိုးသာကျန်တော့တယ်။အဲဒီခွေးတွေစားတော့ထားတဲ့နေရာမှာလက်စွပ်လေးတစ်ခွင်ကျနေတယ်။အဲဒီလက်စွပ်ကိုကိုစော်ဟင်းကောက်ယူပြီးကြည့်လိုက်တယ်။ဥဒီဝါရဲ့ဘဲဘဲလက်မှာဝစ်ဆင်ထားတဲ့အနှစ်ရောင်ကြောင်နဲ့လက်ဆူလေးပြီးကိုစော်ဟင်းလည်းအဲ့ဒီလက်ကြီးကိုပြည်နဲ့အိမ်နဲ့ကိုင်းကပုတ်တူးထမ်းပြီးတောဆက်ကိုပြေးလေတော့တယ်တောဆက်တနည်းအားရောက်တော့အဲ့ဒီလက်ကြီးကိုမြေမြုပ်ပြစ်လိုက်တယ်အဲ့ဒီနေ့ကခွေးတွေကိုစကွေးနဲ့အသာချက်ပြေးပေမဲ့ခွေးတွေကမစားကြပဲအိမ်အောက်မှာခွေးနေကြတယ်ကိုစော်ဟင်းလည်းညရောက်တော့စိတ်ညစ်ညစ်နဲ့တောအီးရဲ့ငုပ်ကလေးကိုကုန်အောင်ကစ်လိုက်တယ်အဲ့ဒီနောက်အိမ်နောက်ဖေးကိုအပေါ်အပါသွားလိုက်တယ်ပြီးတော့အိမ်ပေါ်ထက်ပြီးအိမ်ပေါ်မှာအသင်းထောင်ထားတဲ့ခြေနှောင်းလေးကိုဝင်လိုက်တယ်။ခြေနှောင်းလေးဝင်လိုက်ပြီးမြေကိုစော်ဟင်းအံ့ဩသွားတယ်။ခြေနှောင်းလေးမှာကြားကြီးနဲ့အောင်နဲ့
နှကောင်လုံးကခုတ်တုတ်ထိုင်နေတယ်။ကိုဇော်ဟင်းကိုလည်းနှကောင်သားဝိုင်းကြည့်နေကြတယ်။သူတို့ရဲ့မျက်လုံးတွေကမီးတောက်တွေတပဲနှီးရဲပြီးတော့ဆူရှာနေ။အာအလွန်ကြောက်မက်ပဲအသက်နဲ့ကြီးဟာရွာငယ်လေးကိုဖုံးလန့်သွားတယ်။ရွာသူရွာသားတွေကအော်တန်ကြားလာကြောင်းတံမီးတွေနှီးအိမ်တွေနဲ့ထွက်လာခဲ့ကြတယ်။အော်တန်ကိုလည်းဘယ်ကအော်တယ်လဲလို့စုံစမ်းကြတယ်။နောက်မှရွာစုံကိုဇော်ဟင်းအိမ်မှာလာတာကိုသိလာကြောင်းလူစုပြီးတော့ထွက်လာခဲ့ကြတယ်။ကိုဇော်ဟင်းရဲ့အိမ်ပေါ်မှာတိတ်ဆိတ်နေတယ်။မိအိမ်လေးကတော့လင်းနေတယ်။ရွာသားတွေလည်းခြံထဲလှမ်းမဝင်ရဲ့ခွေးကြောက်တာကြောင့်ပဲခြံပြင်မှာလှမ်းအော်ကြတယ်။ဒါပေမဲ့ထူးတယ်မကြောင်ခွေးတန်လည်းမကြတာမို့အရဲဆုံးပြီးအိမ်စီကိုလာခဲ့ကြတယ်။အိမ်အပေါ်ကိုရွာသားတို့ကတက်လိုက်တယ်။အမလီကိုဇော်ဟင်းကြီးကိုခွေးတွေဝိုင်းစားနေတယ်ဗျို့။ရွာသူရွာသားတွေလည်းအကုန်ကြောက်လန့်ပြီးပြေးကြတယ်။ခွေးနဲ့ကောင်မလေးအိမ်ထဲမှာခုန်ထွက်ကဆင်းလာကြတယ်။ရွာသားတွေအကုန်ဖဝါနဲ့တင်မတသားတွေပြေးကြရတယ်။အတန်ကြာမှတကြီးကိုပြောပြီးလူအင်အားလက်နဲ့အင်အားစုဆောင်ပြီးကိုဇော်ဟင်းအိမ်ကိုခြေတက်ခဲ့ကြတယ်။ဓားတွေလှန်တွေမှင်းတွေနဲ့ဒူးလေးတွေပေါ်ကကန်ဆောင်လာကြတယ်။မီးတုပ်တွေလည်းထိမ့်ထိမ့်ကြီးထွန်းခဲ့ကြတယ်။ဝါဟေးဝါဟ်အိမ်ကိုပတ်ပြီးဝါလိုက်ကြတယ်။အောင်နဲ့ကတော့မရှိတော့ဂျာကြီးကအိမ်အောက်မှာမန့်ဖိပြီးထွက်လာတယ်။ဂျာကြီးမှာနွားပေါက်အရွယ်ဖြစ်နေတယ်။နှလုံးတွေမှာလည်းနှီးရဲနေတယ်။ပဇက်မသွေးတွေကလည်းတောက်တောက်ကျနေတယ်။ရွာသားတို့ကဝရင်တုံးရဲ့ကြားကြီးကိုအနောက်ဘက်မှဝင်ရိုက်လေတယ်။ဒါပေမဲ့ဝရင်တို့ကြီးမှဖြောင်းကလေးမြည်ပြီးကျိုးသွားတယ်။ကြားကြီးကဘာမှမဖြစ်။နောက်တော့အဲ့ဒီရွာသားကိုကြားကြီးကခုတ်အုပ်ပြီးတိုက်ခိုက်တော့တယ်။ရွာသားရဲ့လက်ပင်းကိုအတင်းကပ်ပြီးခဲတယ်။ရွာသားမှာလက်နဲ့မနှဲကနေရတယ်။တတိရှိရဲ့ရွာသားတို့ကကြားကြီးကိုလှန်ယူနဲ့ထိုးပြီးခတ်ထုတ်လိုက်တယ်။ကြားကြီးမှာအဲ့ဒီရွာသားပေါ်မှာကွာသွားလေ။အဲ့ဒီနောက်မြေပေါ်ကိုဖင်ထိုင်လေးကျသွားတယ်။ရွာသားကလည်းပြန်နေလက်မှာကင်ထားတဲ့ဖြန့်ချင်းနဲ့ကြားကြီးကိုထိုးလိုက်တယ်။ကြားကြီးဘိုက်ကိုထိုးမိပြီးဥပွင့်သွားတယ်။ဒါပေမဲ့ကြားကြီးမှာဘာမှမဖြစ်ချက်ချင်းကောက်ထားပြီးတော့မှန်ပြင်းနေ။ရွာသား၆ယောက်ခန့်ဝန်းပြီးကြားကြီးကိုဓာတ်နဲ့ခုတ်ပူဖို့လမ်းနဲ့ထိုးတူထိုးဝရင်တုံးနဲ့ရိုက်သူကရိုက်နေဝိုင်းတက်မှသာကြားကြီးပုပ်ပုပ်ညက်ကြေးပြီးတည်တယ်။အိမ်မော်တက်ကြည့်တော့ကိုယ်စော်ဟင်းမှာလူရုပ်ပုံပေါ်တော့မျက်နှာတွေနရွက်တွေကိစားခံထားရတယ်။ဖိုက်ပေါက်ပြီးကလီစာတွေကလည်းခေးစားခံထားရတယ်။လက်တွေပေါင်သားတွေမှာလည်းအသားတွေကင်းမဲ့နေ။ရွာသားတွေအဲ့ဒီလောင်းကိုတချို့ပေးမဲ့သူကမရှိအလုံးကြောက်ကြတယ်။အဲ့ဒီနောက်တကြီးရဲ့စီစဉ်မှုနဲ့အင်ကိုပါတက်စီလောင်းပြီးမိရှို့ပေးလိုက်တယ်။ကိုစော်ဟင်းချမ်းမှာပဲတက်ပြောက်စွန့်ကပ်ပြီးဆရာတော်တွေကအမျှပေးဝေလိုက်ကြတယ်။ကြားကြီးမှာတကူလုံးဓာတ်ခုတ်တန်ရောင်နဲ့တို့တရားရည်နဲ့အရိုးတွေပါချိန်မနေပြီနဲ့ခေါင်းကြီးကမတည်ပြီမျက်လုံးတွေပြူပြီးမှန်ဖီနေသေးတယ်ရွာသားတွေအလုံးကြောက်ကြတယ်အဲ့ဒီနောက်ဝက်လုံးကြီးတစ်လုံးကိုအပြားချုံပြီးတဆူထုတ်ပြီးဓာတ်စီလောင်းကမိရှူရတယ်မိရှူတဲ့အချိန်မှာအလုံးကြောက်မဖယ်အတန်ကြီးနဲ့အော်တယ်တရွာလုံးလန်ကြတယ်ကိုစော်ဟင်းတည်ပြီးတော့အဲ့ဒီတဲ့ဟာရွာလေးကိုသာမကရွာနီးချုပ်ဆက်တွေပါပြန့်နေသွားတယ်ရွာမှာလူတွေလည်းကိုစော်ဟင်းချင်မဲ့ကိုမတော်ရဲကြပြီအဲ့ဒီနာကိုရှောင်နေအောင်နေကြီးကမတည်သေးဘူးမဟုတ်ပါလားရွာမလူတွေဟာသူတို့ရဲ့အင်ချန်စီယိုတွေလုံအောင်ကာကြတယ်ကျွဲနွားတွေကိုတင်းကြတယ်စူးခတ်တွေဝက်ချုံတွေနဲ့ကာတယ်ဒီလိုနဲ့လာပြညာတညာရောက်တော့အလွန်ကြေလောင်နဲ့ခွေးဦးတန်ကြီးပေါ်ထွက်လာတယ်အချိန်ကည9နာရီခန့်ပဲရှိသေးတယ်ရွာမအိမ်များစုကဆိုလာပြားတွေတက်ထတာကြောင့်မီးတွေလင်းနေတယ်ဆိုလာမတက်နိုင်တဲ့အိမ်တွေကတော့ဖျောင်းနိုင်မီနဲ့နေကြတယ်ရွာလေးမှာအတံပလန်တွေချက်ချင်းတိတ်ဆိတ်သွားတယ်။အဲဒီနောက်ကိုစော်ဟင်းချင်ပမာခွေးနေကြီးတကောင်ဟာရွာလေးလမ်းကိုတက်လာခဲ့တယ်။ခွေးကြီးမှာအလွန်ကြီးပါတယ်။အဆွေပြူပြူကြီးတွေကနားယောင်နဲ့ဝင်းနေတယ်။မျက်လုံးကြီးတွေကနှီးရပြီးအယောင်တောက်နေတယ်။အဲဒီနောက်အဲ့ဒီခွေးကြီးကရွာလေးကိုဦးတန်းရှိကြီးပြေးပြီးပြေးဝင်သွားပါတော့တယ်။မရေခွေးကြီးရွာထဲဝင်လာပြီဟေ့။တနေ့ဖြူမျိုးတတော်ဦးစည်းဌာနရောက်มาဖြစ်တယ်။ပါခွေဟုတ်လားခမည်းကျွန်တော်တို့ကိုစော်ကားတာလားလက်ထောက်ဦးစီးမှုရဲ့အတန်ကရုံနဲ့အပြင်ကျက်လောက်ဆောင်ထပ်ပေါ်လာတယ်။ပေပင်ကုန်းရွာမှာစဲအိမ်ကောင်ကိုပေါင်းနဲ့အဖေါ်နှစ်ဦးဟာညှိုးငယ်တဲ့မျက်နှာတွေနဲ့ရှက်နေတယ်။ခမည်းတို့ရွာမှာယောက်ျားတွေကုန်ပြီလား။ဘက်နဲ့ဗျာစင်တို့ကြားတို့ဆိုလူကြကောင်းသေးတယ်။ခွေးကိုနှိမ်နှင်းပေးရမယ်ဆိုပါလား။လက်ထောက်ဦးစီးမှုကပြောရင်ရေတုခက်ကိုကောက်တောက်လိုက်တယ်။ဒီခွေးကလေနမရင်းရခွေးမဟုတ်ဘူး။နောက်ပြီးကျွန်တော်တို့ရွာကိုလေဒုက္ခပေးနေလို့စင်အိမ်ကောင်းကိုပေါက်ကတုံရင်စွာနဲ့ပြောလိုက်တယ်ဒီမှာခွေးလေးကောင်ဖျက်အောင်တုတ်တူမအားဘူးဝ
ဝရင်တုတ်ရှာပြီးနာနုကိုသာနာနာဖျက်ရိုက်လိုက်ပေါ့ဗျာလက်ထဦးစီမိုးကပြောလိုက်တယ်ကိုပေါတို့လည်းအချိန်လေးကိုရိတ်စားမိတယ်တစ်တော်ထနာကကိုညီပေးမှမဟုတ်ဒါကြောင့်တစ်တော်ဦးစီမိုးရုံးခန်းထဲမှာပြန်ထွက်ခဲ့ဒီမှာအကိုတို့နေပါအောင်နောက်ကေမှာခေါ်တင်ကြလို့ကိုပေါလှည့်ကြည့်လိုက်တယ်တစ်တော်ရုံးခန်းထဲမှာဝန်တန်းတဦးပြေးထွက်လိုက်ကျွန်တော်ကဒီကအထက်တန်းစီးရေးပါအကိုတို့ပြောတာတွေကိုကျွန်တော်ကြားလိုက်တယ်ကိုပေါကလှည့်ကြည့်လိုက်တယ်အကိုတို့ကိုရုံးကနေတော့ကုညီလို့မရပါနဲ့အကိုတို့မုတ်ဆိုးတယောက်လိုချင်တော့ကျွန်တော်တို့တစ်တော်ထနာနဲ့ပူပေါင်းပြီးလိုက်လေရှိတဲ့မုတ်ဆိုးတယောက်ရှိရယ်အကိုတို့လိုချင်ကျွန်တော်လိမ့်စာပေးလိုက်မယ်ကိုပေါကအဖော်ရွာသားနှစ်ယောက်ကိုလှည့်ကြည့်လိုက်တယ်အဲ့နောက်ခေါင်းကိုဖြင်းချင်းစွာနှင်လိုက်တယ်သူကဘယ်သူလဲဘဲကလည်းငါကြီးဖတို့မှမုတ်ဆိုးစောမှကိုပေါကရွာမအဖော်နှစ်ယောက်အနေနဲ့တယောက်ကိုပြန်လှည့်လိုက်တယ်ရွာကိုအကျိုးကြောင့်ပြန်ပြောဖို့ဖြစ်တယ်အဲ့နောက်ကားတန်ဆိုင်ကယ်တန်နဲ့သွားဖို့ဆုံးဖြတ်လိုက်တယ်။သူ့ရင်ထဲမှာမတည်မကျဖြစ်နေတဲ့အပူလုံးကြီးရှိတယ်။အဲ့ဒီအပူလုံးကြီးကိုသူ့ကိုယ်တိုင်ငင်းတက်နိုင်မှာဖြစ်တော့မယ်။လွန်ခဲ့တဲ့တလကဲပေပင်ကုန်းရွာလေးဟာငရဲခွေးကြီးရဲ့ခြောက်လှမ်းမှုကိုခံနေကြရတယ်။ငရဲခွေးကြီးဟာညဘက်တွေမှာပေါ်ပေါ်လာလေးရှိတယ်။အခုလေအဖိတ်နေတော့လကတချမ်းမပြည့်တပြည့်လေးနဲ့တာနေတယ်။ည၈နာရီခန့်ရှိပြီ။ရွာစုံမှခွေးဦးတန်းကြီးကိုကျဲလောင်စွာကြားလိုက်ရတယ်။ရွာသားတွေလည်းအကုန်လုံးအိမ်ထဲဝင်ပြေးသူပြေးကြတယ်။မီးတွေကိုထိန်းနေအောင်ထုံးကြတယ်။အင်းစီမီးမရှိသူတွေကလည်းဓာမီးတွေမီးတုပ်တွေနဲ့ဖျောင်းနိုင်တွေကိုထုံးနေထားကြတယ်။ရွာကချက်ချင်းပင်တိတ်ဆိတ်သွားတယ်။စေအိမ်ကကိုပုတ်တူအိမ်ဟာခြေတန်းရှိအိမ်ကြီးပင်အိမ်အောက်မှာနွားတွေကိုထည့်ထားတယ်။ဆိုလာမီးရောင်တွေထိန်းနေအောင်ထုံးထားတယ်။နွားတွေကိုအိမ်အောက်ထည့်ပြီးအိမ်အောက်မှာလည်းဝက်ကတ်တွေနဲ့လုံအောင်ကထားရတယ်။ငရဲခွေးကြီးလာနေပြီးဘယ်သူမှတက်မထွက်နဲ့နော်။ကိုပေါကအိမ်သားတွေကိုခေါ်လိုက်တယ်။အဲ့နောက်အိမ်ရှိပတင်းပေါကိုအသာနှက်ပြီးလမ်းတစ်လျှောက်ကိုကြည့်နေတယ်။ကိုပေါတို့အိမ်ဟာရွာလေလမ်းနဲ့လမ်းဥတိုက်ဖြစ်တယ်။အိမ်ရှိမှကြည့်တဲ့ရွာလေလမ်းကြီးကိုမျက်စိတစုံမြင်နေရတယ်။ဘာကြောင့်မို့ငရဲခွေးကြီးဟာမှန်ဖီပြီးတော့ရွာလမ်းတစ်လျှောက်အေးဆေးစွာလျှောက်လန်းလာတယ်။အဆွဲတွေကဖွေးနေတယ်။မျက်လုံးကြီးတွေကမီးတောက်တယ်လို့နီးရဲနေတယ်။အကောင်ကြီးကတော့အရွယ်အစားကြီးလာတယ်။နွားပေါက်အရွယ်ကန်ရှိတယ်။ကိုပေါကလမ်းတစ်ချောင်းကိုကင်ထားပြီးတက်ရှိကိုလည်းလွှဲထားတယ်။ငရဲခွေးကြီးမှတပြေးပြေးနဲ့နေကပ်လာလေတယ်။အချိန်ကပြီးကိုပေါတို့အိမ်ရှိရှိလာသားအရွယ်နွားလေးဟာအော်ဟစ်နေတော့တယ်။နွားလေးလည်းအကုန်လှုပ်ရွာကုန်တယ်။တိတ်ဆိတ်နေတဲ့နွားလေးမှာကိုပေါတို့အိမ်မှာနွားအော်တံတွေကစုညံနေတယ်။ထင်ထားတဲ့အတိုင်းပဲငရဲခွေးကြီးကကိုပေါတို့ချက်မမှရောက်နေပြီ။ကိုပေါလည်းအိမ်ပေါ်ကနေလှမ်းကြည့်နေတယ်။ငရဲခွေးကြီးကအလွန်လှည့်မြန်စွာခြံတကားကိုခုန်ကျော်လိုက်တယ်။ခြံတကားမှာငါးပြီကြော်ကြော်ဝလုံးနေဝက်ကတ်တွေနဲ့ကာရင်ထားရင်ငရဲခွေးကြီးဟာခုံကျော်ပြီးတော့အိမ်အောက်ကနွားတွေစီကိုတဟုံလို့ပြေးလာတယ်။အိမ်အောက်မှာကာထားတဲ့ဝက်ကတ်တွေကိုအတင်းဝင်တိုက်တဲ့အခါဝက်ကတ်တွေကျိုးကျေကုန်ပြီးအပေါက်ကြီးဖြစ်သွားတယ်။ငရဲခွေးကြီးဟာနွားပေါက်လေးတွေပေါ်ခုံအောင်လိုက်တယ်။နွားတွေမှလည်းရုံးရင်းစံကန်ဖြစ်သွားတယ်။ကိုပေါက်လည်းဘာမှပြောတော့ပဲပန်ကိုကန့်ဆွပြီးအိမ်အောက်ကိုဆင်းလိုက်တယ်။ငရဲခွေးကြီးကနွားပေါက်လေးကိုကိုက်ခဲထားတယ်နွားပေါက်လေးကအတင်းယုံကန်နေနမကြီးကခွာရီနဲ့ပေါက်တယ်ငရဲခွေးကြီးကနွားပေါက်လေးကိုကိုက်ချပြီးထပြေးဖို့လုပ်တယ်သူဝင်လာခဲ့တဲ့ဝက်ကက်အပေါက်ကြီးမှပြေးပြီးပြန်ထွက်တယ်ကိုပေါက်ကလည်းအလွန်လှည့်မြန်စွာနဲ့လှမ်းနဲ့လှမ်းပြလိုက်တယ်ဒါပေမဲ့မထီးပဲအိမ်နိုင်ကိုသွားဆိုင်တယ်ငရဲခွေးကြီးဟာနွားပေါက်လေးကိုကိုက်ပြီးသူ့ရှိမှဖြတ်ပြေးတယ်ကိုပေါက်ကလည်းမဆိုင်မတော်ဓားကိုထုတ်ပြီးငရဲခွေးကြီးရဲ့စက်ပိုးကိုခုတ်လိုက်တယ်ဟာဒါပေမဲ့အသားကိုခုတ်လိုက်တယ်လို့မဟုတ်ပဲတစ်တုံးကြီးကိုခုတ်လိုက်တယ်လို့ဖြစ်ပြီးဓားကပြန်ခုန်ပြီးတော့ကန်ထွက်လာ යි ။ငရဲခွေးကြီးဟာကိုပေါက်ကိုမျက်တောက်မိကြီးနဲ့စိုက်ကြည့်။အဲ့ဒီနောက်နွားပေါက်လေးကိုတရွတ်တိုက်ဆွဲရင်းနဲ့ခြံတကားကိုဝင်တိုက်လိုက်တယ်။ခြံတကားမှာလည်းဝါးရီကျိုးကျည်သွားပြီးဖွာလန်ထွက်သွားလေ။အဲ့ဒီနောက်ရွာလေလမ်းမှာတဆင့်ရွာပြင်ကိုပြေးသွားလေ။မနက်ပိုင်းမှာကိုပေါက်အိမ်မှာလူတွေစီကားနေတယ်။နွားလေးကိုဆွဲပုံလေးငရဲခွေးကြီးရဲ့ခြေရလေးရောင်လေးကိုလာကြည့်ကြရင်ကိုပေါက်ကတော့သူ့နွားလေးပါတော့တာမကြည့်နဲ့အဲ့ဒီနေမှာပဲတကြီးအိမ်မှာအစည်းအဝေးလုပ်တယ်ရွာကိုခြံခန့်မဲ့အကြောင်းပြောခြင်းမင်းရွာသားတွေကလည်းထောက်ခံနေခြေလိုနဲ့ရွာလေးကိုပက်ပက်လေးကြားလန်လို့ခေါ်တဲ့ဝါးနဲ့ပြုတ်လုပ်ပြီးဝချုံတွေကထားတဲ့ခြံစည်းရိုးစည်းကိုအားလုံးစုပေါင်းအားနဲ့ကကြတော့တယ်ခြံစည်းကိုကပြီးတော့ငရဲခွေးကြီးတိတ်ပေါ်မလာတော့ဘူးရွာသားတွေမှလည်းနေကင်းပြမသာအလုပ်လုပ်ရဲကြတယ်တပက်ခန့်အကြမှာလောက်ကြပါအောင်ဒေါ်ပုစီတွေငရဲခွေးကြီးဆွဲနေပြီ
ရွာသားတစ်ယောက်ကရွာရင်းပြေးဝင်လာ၏အချိန်မှညနေစောင်း၄နာရီခန့်ဖြစ်တယ်ကိုပေါက်လေရွာသားတွေကိုဥဆောင်ပြီးဓားလှန်တွေကန်ဆောင်ပြီးတော့ရွာပြင်ကိုထွက်ခဲ့ကြတယ်စိတ်တွေမှာကြောက်အားလန့်အားနဲ့ထွက်ပြေးပြီးတောင်တကောင်မြောက်တကောင်ဖြစ်နေတယ်ဘလို့ဖြစ်တာလဲတော့ဘို့ကျွန်တော်လဲစိတ်တွေကိုတဏီကုံကြောင်းမိအပြန်တော်ဆက်ကနေငရဲခွေးကြီးထွက်လာတာကျွန်တော်လဲအဲ့ဒါနဲ့ငရဲခွေးကြီးကိုကြောက်လို့ရွာထဲချေကုံတုတ်ပြေးခဲ့တာပဲနောက်ကိုပြန်လှည့်ကြည့်တော့စိတ်အုပ်ကလည်းပြေးနေတယ်ငရဲခွေးကြီးကလည်းစိတ်တကောင်ကိုခဲတာတွေ့တာပဲဒေါ်ပူရဲ့တူစိတ်ကြောင်းသားလေးကပြောရင်ကောင်းပါပြီဟဲ့ငါစိတ်မကြီးအဲ့စိတ်မကြီးကတားကြဆုံးစိတ်မကြီးတော့ဒေါ်ပူကအော်ဟေးငိုကြည့်နေတယ်အဲ့ဒီနောက်ပိုင်းမှာရွာသားတွေနေကင်းဘက်ပါရွာပြင်တိတ်မထွက်ရဲကြတော့ထွက်ခဲ့ရင်လေအဖော်အပေါင်းတွေနဲ့လူအင်အားတောင်းတောင်းနဲ့ထွက်ကြတယ်အထူးဒုက္ခရောက်သူတွေကတော့တရိတ်ဆန်မွေးသူတွေပဲနွားစာစိတ်စာတွေမှာအရင်ကရွာပြင်မှာထွက်ကြောင်းကြီးရပါမယ်အခုတော့ထွက်ကြောင်းလို့မရတော့နွားစာစိတ်စာတွေကိုလူတွေကသွားပြီးရှိရတော့တယ်အဲ့ဒီနေ့ကကိုပေါ့တားဖြစ်သူမြင်းထွေးကိုခေါ်ပြီးနွားစာရေးဖို့ထွက်လာ၏မြင်းထွေးမှာအသက်73နှစ်ခန့်ရှိပြီကိုပေါ့ရဲ့တဦးရဲသောသားသူ့ဘုံမှာအမနှစ်ယောက်ရှိတယ်ယောက်ကအိမ်အောင်ကြပြီးတော့အိမ်ပြန်သွားပြီကိုပေါ့တို့တားဖားနှစ်ယောက်ထဲတော့မဟုတ်ဒေါ်ပူနဲ့တခြားယောက်မှငေါမိတ်သူတွေစုပေါင်းပြီးတောဆက်မှာမြည်ရရန်ထွက်ခဲ့တယ်ကိုပေါ့ကမြက်တွေကိုတစ်စင်းတစ်ချောင်းနဲ့ရှင်းနေတယ်မြည်ရရင်မျက်စိရှရှင်ထားရတယ်ငရဲခွေးကြီးကိုလည်းလိုက်ကြည့်ရတယ်မြင်ထွေးကတော့မြည်ရရင်တောဆက်နာတစ်ဖြည်းဖြည်းရောက်သွားတယ်ကိုပေါ့ကလည်းစိတ်ပူလာတာကြောင့်တားဖြစ်သူကိုလှန့်ကြည့်လိုက်တယ်ကိုပေါ့မျက်လုံးပြူသွားတယ်အเจ้าမှာတော့သူ့တားဖြစ်သူရဲ့နောက်ဖက်ချုံပုတ်တွေမှာလက်လုံးညီကြီးတစ်စုံကိုတွေ့လိုက်ရတာကြောင့်မင်းတာကြီးလာပြန်ခဲ့ကိုပေါက်ကခရံကတန်းနဲ့အော်ဟစ်လိုက်တယ်မြင့်ထွေးကကိုပေါက်အော်တဲ့ကြတာကြောင့်ကိုပေါက်ကိုလှည့်ကြည့်လိုက်တယ်အဖြစ်ပြက်တွေကမျက်စံလွန်နေထို့စီမြင့်ထွေးကိုအနောက်မှငရဲခွေးကြီးကခုံအောင်လိုက်တယ်အာအဖေမြင့်ထွေးကအဲ့ဒီလိုအော်လိုက်တယ်ငရဲခွေးကြီးကမြင့်ထွေးရဲ့ငရဲခွေးကြီးကမြင့်ထွေးရဲ့လက်ပင်ကိုအနောက်မှနေပြီးခဲလိုက်တယ်သွေးတွေကပန်းထွက်လာတယ်။ငရဲခွေးကြီးကကိုပေါက်ကိုမျက်လုံးညီကြီးနဲ့စိုက်ကြည့်တယ်။အဲ့ဒီနောက်မြင်းထွေးကိုတောအုပ်ထဲကိုဆွဲသွင်းသွားတော့တယ်။တာကိုပေါက်ကအော်လိုက်တယ်။အဲ့ဒီနောက်ကြောမှလွယ်ထားတဲ့ဓာတ်ကိုဖြုတ်လိုက်ပြီးတောအုပ်ထဲကိုတဟုန်လုံးပြေးဝင်သွားတယ်။တစ်ပင်လေးညီကြီးဘုံမှာသွေးတွေကရဲရဲနေပြီးပေးချင်နေတယ်။ကိုပေါက်လည်းသွေးခွက်တွေတိုင်းချီရခံပြီးပြေးလိုက်သွားတယ်။ဒါပေမဲ့တောနဲ့လာတာနဲ့သွေးခွက်တွေကိုမတွေ့ရတော့ဘူး။ရွာသားတွေကလူစုပြီးတော်ရဲကိုလိုက်လာကြတယ်။တော်နဲ့တနည်းအားမှာကိုပေါက်ဟာတောင်ပေါ်တစ်ခုပေါ်မှာထိုင်နေတယ်။လက်ထဲမှာဓားကိုလည်းကြစ်ကြစ်ပအောင်ဆုပ်ကင်ထားတယ်။မျက်လုံးမှာလည်းမျက်ရည်တွေကျနေနေတယ်။ကိုပေါက်ဟာဆုံးဖြတ်ချက်တစ်ခုကိုခိုင်မာစွာချလိုက်တယ်။အဲ့ဒီဆုံးဖြတ်ချက်မှာငရဲခွေးကိုပြန်ပြီးလက်တုံပြန်မှုဖြစ်တယ်။စင်ကြေဖုံးရက်ွက်လေးတစ်ခုအတွင်းကိုကိုပေါက်ဝင်လာခဲ့တယ်။တစ်တော်ဦးစီးမှာရုံးဝန်းန်ပေးထားတဲ့လိပ်စာတိုင်လိုက်လာကြတယ်။မကြာမီခြံဝန်းကြကြနဲ့တစ်ပင်လေးနဲ့အုပ်ဆိုင်မြေရှိတဲ့ခြေတန်းရှိအင်္ဂလိပ်တလုံးရှိကိုရောက်လာကြ၏ဗျို့အင်ရှင်တို့ဒါမဟုတ်ဆိုးဆောင်းမောင်အင်လာခမကိုပေါက်ကအော်ခေါ်လိုက်တယ်မကြမီအသက်16နှစ်အရွယ်ကောင်လေးတယောက်ထွက်လာ၏ဟုတ်ပါတယ်ဦးတို့အိမ်မော်တက်ခဲ့ကြပါကောင်လေးကပြောပြီးခြေတန်းရှိအင်လေးပေါ်ကိုခေါ်သွား၏ခြေတန်းရှိအင်လေးပေါ်မှာခစ်ပေါ်အသုံးဆောင်နေတိတ်မရှိဘဲတော်ရိုင်းတရိတ်ဆန်တွေရဲ့ခေါင်းတွေဥကြိုတွေအရေကုန်တွေကိုအလှဆင်ထား၏ပြီးတော့ဓာတ်ပုံကြီးတွေကိုပေါင်းတင်ထိုင်ဓာတ်ပုံတွေမှာစင်ကြီးတွေကြားကြီးတွေမဝင်ကြီးတွေကိုပြစ်ခတ်ပြီးခြေတစ်ဖက်နဲ့နင်းပြီးရိုက်ထားတဲ့ဓာတ်ပုံတွေဖြစ်တယ်။အဲ့တဲ့တွေပါလား။ဘာကိစ္စနဲ့များလာခဲ့ကြတာပါလဲ။အသက်50ခန့်တန်တန်မမာနဲ့ကရင်ကြီးတဦးကအိမ်ကန်းထဲမှထွက်လာတယ်။ကရင်ကောင်းလေးကလည်းရှင်နှွေးနဲ့ပဲလော်တွေဂုံအင်းနဲ့ဆက်လက်တွေလာချပေးတယ်။အကြောင်းကတော့မုံဆိုးလာငားတာပါပဲ။ကိုပေါက်ကပြောလိုက်တယ်။နေပါဦးဘာကောင်ကိုပြည့်ရမှာလဲဦးစောမောင်ကကိုင်းရဘောပြင်ရင်ပြောလိုက်တယ်ခွေးဦးစောမောင်ကိုင်းရရှာရင်ရက်တန်သွားတယ်ခွေးတော့ခွေးဒါပေမဲ့လူစားတဲ့ငရဲခွေးကိုပေါက်ကအဲ့လိုပြောလိုက်ပြီးအဖြစ်ပြက်တွေကိုအစအစုံပြန်လေပြောပြလိုက်တယ်ကောင်းပါပြီဗျာအစကတော့ကျုပ်သိစိတ်ဝင်စားဖို့ဒါပေမဲ့လူစားတယ်ဆိုလို့ကျုပ်လိုက်ပြစ်ပေးမယ်ဦးစောမောင်ကပြောလိုက်တယ်ခမားတို့လည်းအဝေးကြီးလာရတာပင်မနေရောပေါ့ညီလေးစောင်းနေပြီကျုပ်အိမ်မှာပဲတဲကြမနေ့ပြန်တော့ခမရုံးနဲ့အတူကြောက်တူလိုက်ခင်မယ်ဦးစုံမောင်ကပြောလိုက်လေကိုပေါက်ကလည်းအဲ့ဒီကောင်မှတက်ပြင်းချနိုင်တော့လေအဲ့ဒီနောက်ဦးစုံမောင်နဲ့စကားစဉ်ပြောကြလေဟောဒီပုံကရိုးမာတွေကစင်ကိုဖြစ်ပြီးတော့ရှိတ်ထားတာဒီပုံကတော့ချင်းမီကကြက်တစ်ကိုပြစ်တုံးက
ဒီဘက်ကတော့တန်တောင်ကြီးဘက်ကဝုံဝုံပြတ်တုံးကပေါ့။ဦးစောမောင်ကဓပုံကြီးပြပြီးတော့စကားပြောနေတယ်။ဒီဒီရေဒုမနပြန်ခရီးထွက်မယ်။ပြင်ဆင်စရာရှိတာတွေပြင်ဆင်ထား။ဒီကန်းစရာတွေကိုလည်းညစာကြည့်ဖို့နဲ့အိတ်ကိုလှုပ်ပေးလိုက်ပါအောင်။ဒီဒီခေါ်ခရင်ကောင်းလေးကကောင်းနေလိုက်တယ်။နောက်တနေ့မနေ့ဖတို့မှဦးစောမောင်ဒီဒီကိုပေါင်းနဲ့အဖော်ရွာသားတို့ထွက်လာခဲ့ကြတယ်။ဒီဒီကတနက်တလက်ကိုထန်ထားတယ်။လေးနဲ့များကိုလည်းလွှဲထားတယ်။အရင်နေ့ညနေစောင်းမှာပေပင်ကုတ်ကိုရောက်ရှိခဲ့ကြတယ်။ရွာဝင်တကောင်းမှာရွာသားတွေတန်းစီဆူယုံနေကြတယ်။ကိုပေါင်းနဲ့ပါလာမဲ့မုံဆိုးကြီးတွေကိုကြိုးဆူနေကြခြင်းမင်း။တချို့ရွာသားတွေမှာအတဲကြတယ်လို့တချို့ရွာသားတွေကတော့ငရဲခွေးကြီးကိုဖမ်းလို့ရပါမလားဆိုပြီးထင်ကြေးပေးနေကြတယ်။ကဲတကြီးရေဟောတာကတော့မုံဆိုးကြီးစောမှာပဲ။ဒီကောင်လေးကသူ့တပည့်ဒီဒီရဲ့ကိုပေါင်းကတကြီးနဲ့မိတ်ဆက်ပေးလိုက်တယ်။တကြီးဥဖိုးလိုင်ကလက်လက်လေးလေးကြိုးဆူတယ်။ကိုပေါင်းရေမုံဆိုးကြီးတို့ကိုကိုပေါင်းတို့အိမ်မှာပဲတဲဖို့စီစဉ်လိုက်ပါအစားအသောက်ကိုတော့ရွာကနေစီစဉ်ပေးမယ်တကြီးကပြောလိုက်တယ်ကိုပေါင်းလည်းမုံဆိုးကြီးတွေကိုသူ့အိမ်ကိုခေါ်သွားတယ်အရိညာကငရဲခွေးကြီးလာမလားဆိုပြီးအလုံးဆောင်နေဦးစောမောင်ကအမဲလိုက်တဲ့နဲ့ကိုပေါင်းတို့အိမ်ရှိမှာဆောင်နေကိုပေါင်းတို့အိမ်ဟာရွာလယ်လမ်းကိုမြင်ရပြီးမြင်ခွင်လည်းကောင်းတယ်ဒီဒီကတော့လေးနဲ့များကိုပေးမှချပြီးထိုင်နေဒါပေမဲ့ည၈နာရီလောက်ထိပေါ်မလာသေးဒီညတော့မလာတော့တော့ဘူးထင်တယ်။ကိုပေါက်ကပြောလိုက်တယ်။ကိုပေါက်ပြောဖို့အရာဆိုရင်ဒီခွေးကြီးလူတော်မစားတာနှစ်ပတ်လောက်ရှိပြီ။တော်ထဲမှာပဲအကောင်ပလောင်တွေဖမ်းပြီးစားနေပုံထောက်တယ်။ဒါပေမဲ့သူ့တဘာဝအရာလူသားစားပြီးသွားရင်နောက်ထပ်လူသားစားကျင်လာတာပဲဗျ။အဲ့ဒီချိန်ကိုစောင့်ပြီးတုတ်တုတ်ပြစ်မယ်။ဦးစောမောင်ကပြောလိုက်တယ်။အဲ့ဒီညကစကားဝိုင်းကောင်းနေတယ်။ဒီဒီကတော့စွတ်စွတ်စစ်စစ်အိတ်ချင်တယ်လို့ဆိုပြီးအိမ်အောက်ကိုဆင်းအိတ်တယ်။နွားတွေထားရဲ့နေရာအရှိပိုင်းမှာအခန်းငယ်တစ်တန်းကန့်ပြီးကလေးနဲ့ကျွန်တော်ထောင်ပေးထားတယ်။ဦးစောမောင်ကတော့အိမ်ပေါ်မှာပင်အိမ်မယ်။ဒါတည်းဦးစောမောင်ကမိမမရှိဘူးလား။ရှိပါ၊၃ယောက်တောင်။ဒါပေမဲ့လေ၊တုတ်တုတ်အလုပ်ကမုဆိုးအလုပ်မဟုတ်လား။အားရင်တော့ထွက်အစိုးရကခိုင်းရင်လေရေချားမြေချား၅လ၆လလောက်ခီးထွက်တာဆိုတော့မိမတွေကလည်းနေငယ်ရတဲ့လူကရ၊ကျုပ်ကိုပြစ်သွားတဲ့သူကပြစ်သွားနဲ့၃ယောက်ယူပြီးနောက်ပိုင်းတော့ထပ်မယူပြတ်တော့ပါဘူးဗျာ။ဦးစောမောင်ကပြောလိုက်တယ်။ဒါနဲ့ဒီဒီကိုတားလို့ခေါ်တာကြားတယ်။တားတော့တားပဲ။ဝေးစားတာဗျ။ချောက်ကြီးပြက်မှာသူ့မိဘတွေကစွန့်ပြစ်သွားလို့ကျုပ်ကဒီကောင်လေး၄-၅နှစ်ကလေးကဝေးစားထားတာပေါ့ဗျာ။အဲ့ဒီလိုနဲ့နောက်တနေ့ဦးစောမောင်တို့မနေ့စာဝိုင်းလေးမှာဟင်းတွေကစုံလင်းနေတယ်။ဟင်းခွက်တွေများတာကြောင့်ဒီဒီကဘာနဲ့ရမှန်းမသိဖြစ်နေတယ်။ဒီဒီအကြိုက်တွေ့တာကမကြီးသီးစိမ့်ကိုထောင်းထားတဲ့မကြီးသီးတောင်ပဲ။ချင်းချင်းဆက်ဆက်နဲ့မို့အလွန်ကရင်တွေ့နေတယ်။အိမ်အောက်မှာရောက်နေတဲ့သူတွေမှလည်းမနေကြ။မုံဆိုးကြီးတွေကိုအကဲလာခဲ့တယ်လို့တိလိုလာတွေကိုမေးမြန်းကြတဲ့စကားဝိုင်းကောင်းနေရဲ့။ကဲဒီဒီရေရွာကလူတွေကအမေအစွမ်းနဲ့ကြည်ကျင်လို့ရဲကွာ။ဦးစောမောင်ကလှည့်ပြောလိုက်တယ်။ဒီဒီဟာခေါင်းတစ်ချက်နှိမ့်လိုက်တယ်။ဒီဒီဟာအသက်18နှစ်ခန့်ရှိပြီဖြစ်တယ်။မျက်နှာကဖြူပြီးတော့နှူနေတယ်။ကွန်ဆာတာကြောင့်ဗစက်ကနှီးကျင်ကျင်အသားရေကကရင်မှုဖြူတာထက်အဝါရောင်ပဲတန်နေရဲ့။ကိုလုံးကိုပေါင်းတောင်းနေပလာတန်တောင်ကြည်ကြည်ဖြစ်တယ်။စွတ်ကျဲအင်ကြီးအချက်ကိုအမြဲဝှစ်စင်နေ။အောက်ပိုင်းမှာကရင်ပစိုးတူတူဝှက်ထားရင်ခြုံပြောရရင်တော့ကြည်ပြောရှုပြောရှိတဲ့ကောင်းလေးတယောက်ပင်ဒီဒီကိုရွာကမင်းပြိုတွေကသခိုတယူကြည်ကြတယ်။ကြည်စဲဆန်းနောက်ကြတယ်။ဒီဒီကိုစိတ်ဝင်စားသူရွာသူတွေထဲမှာဝင်းဝင်းလဲပါတယ်။ဝင်းဝင်းမှာကိုပေါက်သမီးအလက်မှာမြင်ထွေးရဲ့အချက်ကဖြစ်တယ်။အသက်မှာ16နှစ်ကျော်သာရှိသေးတယ်။အသားရည်ဝင်းတာကြောင့်ဝင်းဝင်းလို့ခေါ်ကြခြင်းမင်းမြက်ဆန်နှစ်တည်းမျက်တောင်ခေါ်ရင်နှာတန်ပေါ်ပေါ်နဲ့ပချိုင်လေးတွေလည်းပါသေးတယ်။ကိုလုံးကိုပေါပြပြတယ်။ဒီဒီရောက်တဲ့နေ့ကဒီဒီကသူမကိုစိုက်ကြည့်တတ်တယ်။သူမကတော့ဒီဒီကိုပြန်မကြည့်ရဲ၊ခွေရမချောင်းချောင်းကြည့်တယ်။ဒီဒီမှာသူ့လက်ဆွဲတော့လေးကြီးကိုကန်လိုက်တယ်။လေးမှာငါးပေလောက်ရှိမယ်။တစ်ဆေးပေတုတ်ထားတာကြောင့်မဲနေနေတယ်။ဟောတာကတော့ကျွန်တော်ကိုင်းနေကြလေးကြီး။ဒီတစ်ဖက်မှာတော့လေးကျိုးပါ။ကဲ၊ရွာကလူကြီးတွေဒီလေးကျိုးကိုတင်နေတယ်လို့ရှင်တင်ပေးကြပါခင်ဗျာဒီဒီကပြောလိုက်ပြီးလေးကိုလက်နဲ့မြောက်ပြလိုက်တယ်ရွာသားတွေကလူတယောက်ထွက်လာတယ်အဲ့ဒီလူဟာပူပူနဲ့ဗလာတတောင်ဖြစ်တယ်သူကလေးကိုကန့်လိုက်ပြီးလေးကျိုးကိုဆွဲလိုက်တယ်ဒါပေမဲ့မရလက်နှစ်ဖက်နဲ့လေးကျိုးကိုကန့်လိုက်ပြီးတစ်ဖက်လေးကန့်ကိုအတင်းဆွဲတင်တယ်အရင်ကအချိန်တော်ကြာတဲ့အထိတင်မရတာကြောင့်လက်လျှော့လိုက်နေတယ်ရွာသားတွေမှာအံ့အားတင်ကုန်တယ်တီတူပြောကုန်တယ်ရွာမှာယောက်ျားသားတွေတယောက်ပြီးတယောက်လေးချိုးတင်ကြည့်တယ်။ဒါပေမဲ့တအိုးမှလေးချိုးမတင်နိုင်။ကဲထားလိုက်ပါတော့ကျွန်တော်ပဲတင်လိုက်ပါမယ်။
ဒီဒီကပြောဆိုရင်လေးကိုင်းကို6လောက်တစ်ဖက်နဲ့နင်းလက်တစ်ဖက်ကလေးကိုင်းကိုကင်ကနောက်လက်တစ်ဖက်ကလေးချိုးကိုဆွဲပြီးအတားတင်လိုက်တယ်လေးကိုင်းမှာညှို့နေပြီးဒီဒီကလေးချိုးကိုတီးခတ်လိုက်တော့တောင်တောင်နဲ့အတံတွေမြင်နေတယ်ရွာသားတွေအားလုံးမှာအံ့ဩမြင်တဲ့သွားကြတယ်အဲ့ဒီနောက်လက်ခုပ်တီးသူကတီးချီးမွန်းသူကချီးမွန်းကြတယ်ဦးစောမောင်ကတော့ပြုံးနေကြည့်နေဟိုကအမလားညမလားလာပါအောင်ဒီဒီကဝင်းဝင်းကိုလက်ညှိုးထိုးပြီးပြောလိုက်တယ်ဝင်းဝင်းကရင်းနှီးခုန်သားပြီးရှက်လဲရှက်ပြီးတော့ခေါင်းလေးနှိုးလိုက်တယ်။အဲဒီနောက်ဒီဒီစီထထွားလိုက်တယ်။တံမြာသိရှိရင်ယူခဲ့ပါ။ဒီဒီကပြောလိုက်တယ်။ဝင်းဝင်းကခြေထဲကိုသွားပြီးခြေနောက်ဘေးတံမြာဘေးမှာတံမြာသိလေးတွေကိုငါးလုံးကခိုးလိုက်တယ်။အဲဒီနောက်ဒီဒီစီကိုပြန်လာတယ်။ပြီးတော့ဒီဒီဟာခြေမီးကိုထွက်ခဲ့လေတယ်။ရွာလေလမ်းပေါ်မှာလူတွေကဆူယုံနေတယ်။ဒီဒီကလေးနဲ့မြာကိုကင်တာတယ်။အဲဒီတံမြာသိလေးတွေကိုမိုးဘော်ကိုတလုံးချင်းပြစ်တယ်များကျွန်တော်ထိအောင်ပြစ်မယ်အဲ့လိုဒီဒီကပြောလိုက်တယ်ဝင်ဝင်လေတံမြာသီးတွေကိုမိုးဘော်ကိုတလုံးချင်းပြစ်တယ်လိုက်တယ်တောတံမြာသီးတွေမှာကိုယ်ချန်တွေမှာကိုယ်စိုက်ထားတာဖြစ်ပြီးတော့ဈေးမှာရောင်းချနေတဲ့စီးပွားဖြစ်တံမြာသီးတွေထက်အလုံးသေးငယ်တယ်ဒီဒီကမြားနဲ့တံမြာသီးတွေကိုတလုံးချင်းမိုးဘော်မှာပြစ်ပြတယ်မြေဘော်ကိုကြားလာတဲ့မြားတံမှာတံမြာသီးတွေစိုက်ပါလာတယ်ရွာသားတွေကလက်ခုပ်အောပါပေးကြတယ်ဒီဒီဟာမြားပြင်းနီးမျိုးစုံနဲ့ပြက်ခတ်ပြလေတော့ရွာသားတွေမှာအထူးဆန်းနဲ့အားပေးကြတယ်။မုတ်ဆိုးကြီးတွေဟာရွာတကြီးအိမ်ကိုသွားကြလေတယ်။နေလေစာအိတ်ခန္ဓာကြောင့်ပင်ဒီဒီကတော့မကြည့်တီးတောင်းမပါတာကြောင့်တိတ်စားမဝင်ပြီ။မိတ်ဆက်ပေးအောင်မယ်။ဟောတာကအထင်ညာကလာတဲ့မတရားဆရာချင်းနဲ့တကြီးကပြောတယ်။ဆရာချင်းမှာအသေး60ခန့်ရှိတယ်။အင်ဂျီဖြူနဲ့ပစုအဝတ်စင်ထားတယ်။ပိတ်စဖြူနဲ့ခေါင်းပေါင်းပေါင်းထားတယ်။အထက်လန်းဆရာတယောက်ပုံစံမင်းကွန်းကိုတော့အတော်လေးဝါတယ်။ဒီခွေးဟာရိုးရိုးတနံခွေးမဟုတ်ဘူး။ငါအခုကြားရတဲ့လောက်ဆိုငရဲခွေးမော်သွင်းခံထားရတဲ့ခွေးပဲ။ငရဲခွေးမော်ဟုတ်လား။ကိုပေါက်ကပြောတယ်။ရွာသူရွာသားတွေလည်းစုယုံရောက်ရှိနေကြတယ်။ဟုတ်တယ်။အောင်လင်းဆရာတွေအသုံးပြုကြတယ်။ဒီဈေးကိုပြီးတဲ့သူကတတော်ကိုစိုးရဲသူပဲဖြစ်ရမယ်။ဒီဈေးကအပြည့်ဆွမ်းအားကြီးတယ်။တမင်တသက်ဒုက္ခရောက်ပါစေဆိုပြီးပေးခဲ့တဲ့သဘောပဲ။ဆရာချင်းကပြောလိုက်တယ်။ရွာသားတွေကတော့ဇော်ရင်အကြောင်းကိုပြောပြကြတယ်။ဒီစေကကြားရိုးလူရိုးနှစ်တိုးရဲ့အယိုးကိုပြချတင်းချိုင်းကိုကူကမြင်းနဲ့ရော့ပြီးမန်နံတစ်ခုနဲ့ရွတ်ထားတာ။ဇော်ဟင်းကတောဝဲ့သွင်းနဲ့ရော့တိုက်တယ်ဆိုတော့မော်ကအာယုံနေမဟုတ်ဘူးဟိုဘက်ကမ်းမှာရောက်သွားတာပေါ့။တော်စဲမှာအထက်လန်းဆရာကြီးရဲ့ဒီခွေးကိုတုတ်တုတ်ကပြစ်ဖမ်းပေးပါမယ်။ဦးစောမောင်ကပြောလိုက်တယ်။မုတ်ဆိုးကြီးစူးစမ်းခြင်းနဲ့ဆိုတဲ့စူးစမ်းကြည့်စမ်းပါဗျာ။ဆရာချင်းကပြောရင်နနထတင်သွားတယ်တကြီးကအချင်းလေးကိုရိတ်မိတာနဲ့ကဲမုတ်ဆိုးကြီးတို့လေအိမ်ပြန်နားကြလေဒီညစာကိုတော့ကိုပေါ့အိမ်မှာစီစဉ်ပေးပါမယ်ညကြတော့ငရဲခွေးစောင့်ကြရအောင်မယ်မဟုတ်လားတကြီးပြောလိုက်တော့မုတ်ဆိုးကြီးတွေလည်းထပြန်ခဲ့အလကောင်အဖိုးကြီးပါကွာကြည့်နေငါကိုယ်တိုင်အဲ့ဒီခွေးကိုငရဲပုတ်ပြစ်မယ်ဦးစောမောင်ကအိမ်ပြန်လမ်းမှာပြောလိုက်တယ်ရွာကခြံစည်းကိုလည်းခတ်ထားတယ်ဆိုတော့ငရဲခွေးကြီးကရွာထဲတော်ရုံမှမဟုတ်ဘူးဒါဆိုမုတ်ဆိုးကြီးတို့ကမလုပ်ချင်ဘူးလေ။ကျုပ်တို့တောဆက်မှာငရဲခွေးကြီးကိုမြားခေါ်ပြီးပြစ်မယ်ဗျာ။ကောင်းသားပဲဘလို့စီစဉ်မလဲ။စိတ်တကောင်နဲ့မြားခေါ်ပဲဗျာ။ကိုပေါတို့ကစိတ်တကောင်သာရှာပြီးတောဆက်တနေရမှာကျုပ်တို့ကစိတ်ကိုတီးပြီးတော့ခြုံတစ်ခုကနေစောက်မယ်။ဒီကောင်ကြီးလာတဲ့တနက်နဲ့ပြစ်မယ်။ဦးစောမောင်ကပြောလိုက်တယ်။ကိုပေါကတော့အကျန်စီကိုကြိုက်နေတဲ့ပေမဲ့ငရဲခွေးကြီးကိုတနက်နဲ့ပြစ်တတ်လို့ရပါမလားကိုတန်တရားဖြစ်နေတယ်။ဒီလိုနဲ့လာပြီညကောင်းကင်မှာတိမ်သာပပလေးသာရှိတယ်။လာမင်းကြီးကဝိုင်းဆက်နေပေမဲ့စောနေသေးတာကြောင့်အလင်းရောင်အကောမလွတ်နိုင်ရှောင်းကိုပေါင်းနဲ့မုတ်ဆိုးကြီးတို့သားပါရွာပြင်တောဆန်နာမှာမိဖို့ပြောင်းနေအောင်ရှင်တားရီဒေါ်ပုစီမှာဝယ်လာတဲ့စိတ်ကိုခြေတိုင်းမှာခြေထားလေ။အဲ့ဒီနောက်အနားရှိချုံပုတ်ကြီးထဲမှာမုတ်ဆိုးကြီးတို့သားပါကဝင်နေတယ်။သူတို့နဲ့ခလန်လန်ချုံပုတ်အတွင်းမှာတော့ကိုပေါက်ကဝင်နေတယ်။မုတ်ဆိုးကြီးဟာတနက်ကိုကြည့်ဖြစ်ထားပြီးမောင်ကိုလေတင်ထားရင်ဒီဒီကတော့လေးနဲ့များကိုကင်ဆောင်ထားရင်ခြေတိုင်မှာခြေထားတဲ့စိတ်လေးကတပေပင်းနဲ့အော်ဟင်းနေမကြမီတောဆက်မှာတောတိုးတံတွေကြာရရင်ခြုံပုတ်တွေတရှဲရှဲနဲ့လှုပ်နေတယ်မုတ်ဆိုးကြီးနဲ့ဒီဒီတို့ကတယောက်ကိုတယောက်ကြည့်လိုက်ကြရင်မကြမီနီရဲနေတဲ့မျက်လုံးကြီးဟာခြုံပုတ်တစ်ခုအတွင်းမှာပေါထွက်လာရင်စိတ်လေးကလည်းကြောက်တာကြောင့်အော်ဟင်းနေတယ်မကြမီငရဲခွေးကြီးဟာလိုက်ရအောင်ကိုတလန်းချင်းရှောက်လာတယ်လင်းထင်နေတဲ့လာရောက်အလင်းရောက်အောင်မှာငရဲခွေးကြီးရဲ့ခန္ဓာကိုယ်ကြီးကိုအထင်းသားမြင်နေရတယ်။ဦးစောမောင်နဲ့ဒီဒီနှစ်ယောက်စလုံးအံ့အားတင်သွားတယ်။ငရဲခွေးကြီးမှာ
နွားမတန်းအရွယ်ဖြစ်ပြီးကြောကုန်းမှလည်းအမွေကြီးတွေထောင်နေအဆွေကြီးတွေမှလည်းလာရောက်အောင်မှဝင်းလဲနေတယ်လမ်းလျှောက်တာကလည်းခွေးတကောင်နဲ့မတူကြားတကောင်ဖြစ်နေအဲ့ဒီနောက်ငရဲခွေးကြီးဟာတဟုံလုံးပြေးဝင်လာတယ်ငရဲခွေးကြီးပြေးဝင်လာတာမှစိတ်စီကိုမဟုတ်ဦးစောမောင်တို့ခြုံပုတ်ကိုဦးတည်ပြီးပြေးလာခြင်းပဲဦးစောမောင်လည်းတနက်ကြီးကင်ပြီးစက်တည်ပြေးနေတယ်အဲ့ဒီနောက်တတိပြန်ရကပြေးလာနေတဲ့ငရဲခွေးကြီးကိုတနက်နဲ့ပြစ်လိုက်တယ်တနက်တန်ကကျဲလောင်စွာပေါ်ထွက်လာတယ်ဒါပေမဲ့ငရဲခွေးကြီးကတော့အပြေးမပြတ်ပါပြီးတော့ဦးစောမောင်ထံခေါ်အောင်လိုက်တယ်ဦးစောမောင်ရဲ့ခက်ဆောင်းကိုကိုက်ခဲမိသွားတယ်အားဆိုပြီးဦးစောမောင်အော်ဟစ်လိုက်တယ်အဲ့ဒီနောက်ငရဲခွေးကြီးဟာဦးစောမောင်ရဲ့လက်ပင်ကိုကိုက်ဖို့ပြင်လိုက်တယ်ဦးစောမောင်ကလည်းပြင်နေချက်ချင်းပြင်တနက်ကြီးကိုငရဲခွေးကြီးရဲ့ဗစက်အတွင်ကိုကန့်လန့်ခံပြီးထည့်ထားလိုက်တယ်ငရဲခွေးကြီးဟာတနက်ကိုဖြောင်းလေးမြောင်ကိုက်ဖြတ်လိုက်တယ်။တနက်ကြီးမှာနှစ်ပိုင်းကျိုးသွားတယ်။ဒီဒီရေဦးစောမောင်ကအော်ဟစ်လိုက်တယ်။ဒီဒီလေဦးစောမောင်နဲ့ငရဲခွေးကြီးနှစ်ပန်းလုံးနေတာကိုကြည့်နေရမှလေးနဲ့မြားကိုယူလိုက်ပြီးလှည့်မြန်းစွာပြင်ပစ်လိုက်တယ်။အဲ့ဒီခါအလွန်ကျဲလောင်တဲ့ခွေးအော်တန်ကြီးထပ်ပေါ်လာတယ်။ညားတယ်ကငရဲခွေးကြီးရဲ့ရဲရဲတောက်နေနေတဲ့ဘဲဘက်မျက်လုံးကိုစိုက်ဝင်သွားတယ်။ငရဲခွေးကြီးလည်းနားလာတာကြောင့်အော်ဟစ်ပြီးတော့တော်ရဲဝင်ပြေးသွားတယ်။အဖေအဖေဒီဒီကဦးစောမောင်ကိုခေါ်လိုက်တယ်။ဦးစောမောင်ကသူ့တန်ရကိုလက်နဲ့ဖိထားတယ်။ကိုပေါလေးခြုံထဲမှထွက်လာပြီးဦးစောမောင်ကိုတွဲလိုက်ပြီးတော့ရွာထဲဝင်လာခဲ့တယ်။မရဘူးတန်ရကနဲ့တည်းစေးရုံပေါ်မှာရမယ်။တကြီးကပြောလိုက်နေတယ်။တန်ရမှာသွေးတွေထွက်နေတယ်။ဦးစောမောင်မှာတကူလုံးဖြူဖန်နေ။ကျွန်တော်တို့ဖြူစေးရုံကိုခေါ်သွားမယ်ဗျာ။ကိုပေါကပြောလိုက်နေတယ်။ညာရင်ချင်းဆိုင်ကယ်လေးစီးနဲ့ဖြူစီယုံကိုရွာမှာထွက်ခဲ့ကြတယ်။ဖြူမြွနဲ့စီယုံကိုပေါင်းနဲ့တတီတို့မှစီယုံအရေးပေါ်ဌာနမှာထိုင်ဆောင်နေကြတယ်။ဆီယောင်တွေကဦးစောမောင်ကိုညာတွင်ချင်းပြီးစီးတွေထည့်ပြီးအနာပေါက်တွေကိုချုပ်ကြလေ။မနေ့အာယုံတက်ပြီးဒီလူနာကဘာဖြစ်တာလဲ။ဆီယောင်ဝန်တယောက်ကမကြခင်မိလိုက်တယ်။ခွေးကိုက်တာပါ။ဒီဒီကပြောလိုက်တယ်။မဖြစ်နိုင်ဘူးဗျ။ဒီလူတရားကကိုက်ရတော့မှန်နေ။ဒါပေမဲ့အပေါက်တွေကမီးမှုပေးထားတဲ့တန်ချောင်းနဲ့ထိုးထားသလိုဒဏ်ရာမျိုးဖြစ်နေတာဒဏ်ရာအနားတစ်ဝိုက်ကအသားတွေကမီးနဲ့ခင်ထားသလိုကျက်နေတယ်ဆီယောင်ဝင်းကဆက်ပြောတယ်ကိုပေါင်းနဲ့ဒီဒီတို့လည်းအလွန်အံ့အားသင့်သွားကြတယ်ဒဏ်ရာကစိုးရင်ရလားဆရာကျွန်တော်တို့ချုပ်ဆရာရှိရတော့ချုပ်ပေးထားတယ်တွေးထွက်တာလည်းထိန်းနိုင်ပြီဆိုတော့မကြခင်ကောင်းတော့မှာပါနေ့လယ်ရောက်မှဦးစောမောင်တတိပြန်လဲလာတယ်ကိုပေါင်းကတော့ရွာကိုမပြန်သေးပြီဦးစောမောင်ကိုဆံပြုတ်ွယ်ကြည့်ပြီးခမင်းစားတော့ပြီးတော့သူနာပြုဆံမှာတောင်ချလာတယ်။ဒဏ်ရာကိုဖြင့်ပြီးဆေးထည့်ပေးမယ်ဖြစ်တယ်။ဒါကြောင့်သူနာပြုဆံမာလေးကဒဏ်ရာမှာဆေးထားတဲ့ပတ်တီးစာတွေကိုဖွင့်လိုက်တယ်။အမလီဘလို့ဖြစ်တာလဲ။သူနာပြုဆံမာလေးအော်တယ်ကြမှာကိုပေါင်းရဲ့ဒီဒီကအနာကိုထကြည့်မိတယ်။အနာတဝိုက်မှာသွေးကြောပုံစံအမေရောင်အကွက်ကြီးတွေပေါ်လာလေ။အဲ့ဒီအမေရောင်အကွက်ကြီးတွေကပြန့်နေပြီးခါတခုလုံးနေပါကိုလွှမ်းချုံထားပြီမင်းညကဒီလိုပုံစံမဟုတ်ပါဘူးဒေါက်တာကိုအတိပေးမှထင်တယ်သူနာပြူဆရာမလေးကပြောဆိုပြီးပြေးထွက်သွားတယ်အဲ့နောက်ဆရာဝန်ကြီးရောက်လာကြတယ်အနာကိုလာကြည့်ခေါင်းခါကြတယ်ကျုပ်ဆရာဝန်တတန်းတလျှောက်ဒီလိုတရားမျိုးမမြင်ဘူးဘူးပြသွေးကြောင်ဖြစ်တာထင်တယ်လူနာကိုသွေးစစ်စစ်ကြည့်ကြမယ်တရားမှာတဖြည်းဖြည်းနဲ့အမဲရောင်အကွက်တွေပွားလာတယ်နာရီနဲ့မြောင်အကွက်တွေပွားလာတယ်သွေးကြောကြီးတွေမှာထောင်းထားနေတယ်ဦးစောမောင်အဲ့ဒီညကတတိမလဲတော့ခရောင်ကဒန်းတွေဖြစ်နေတယ်ညတကောင်အချိန်လောက်မှဦးစောမောင်ဂရင်ကြီးကိုခြေရီလက်တွေနဲ့စောင့်နေတယ်ဗစက်မှလည်းဝူးဝါးဝါးနဲ့အော်ဟစ်နေတယ်ဂရင်ကြီးမှတဝုံဝုံနဲ့ဖြစ်နေတယ်ဆရာဝန်ကြီးသူနာပြုတွေပြေးလာပြီးအလုံရှုံနေကြတယ်အမေရောင်အကွက်တွေမှခြေရီလက်တွေထိပြင်ပြန့်နှံ့နေပြီသွေးပေါက်ကြည့်ရအောင်နေ့လည်ကသွေးစစ်အဖြေကတော့ပုံမှန်ပဲဆရာဝန်ကြီးကပြောတယ်အဲ့နောက်ဆရာဝန်အငယ်တယောက်ကသွေးကိုလက်မှဖော်လိုက်တယ်စီထူအနဲ့သွေးကိုဆုပ်ထုတ်တယ်။ဦးစောမမမငြိမ့်တာကြောင့်လက်တွေခြေတွေကိုကျိုးရည်နဲ့ခရင်မှတွဲချီထားတယ်။ကိုပေါတူကလည်းကိုလုံးကြီးကိုဖိထားရတယ်။အလိုဖခင်ရဲ့သွေးတွေကမင်းနဲ့နေပါလား။ဆောင်ငယ်ကရေးရိုလိုက်တယ်။စီထူအနဲ့သွေးကိုဆုပ်ယူတော့သွေးတွေမှာကတ္တရာများအလားမင်းနဲ့နေတယ်။ညနေနားရီကံမှာဦးစောမတရားအလွန်ရုန်းကန်လာ၏။စီယုံတစ်ခုလုံးနဲ့စုနေနေတယ်။အဲ့နောက်ဗစက်ထဲမှာသွေးအမဲတွေပွက်ပွက်အံ့ကြလေ။စမီနီကအကြမှာမျက်ဖြူလန်းသွားလေ။အဲ့ဒီညကဦးစောမောင်ဆုံးသွားလေ။ဒီဒီကတော့အော်ဟစ်ပြီးငိုကြွေးနေလေ။ကိုပေါက်ကတော့စိတ်မကောင်းဖြစ်နေလေ။လူနာကအလွန်ထူးဆန်းနေ။ကျွန်တော်တို့ရင်ခွဲစစ်ဆေးကြည့်အောင်မေး။အဲ့ဒီလိုနဲ့
Si yang ga, yang kue sisi lagi, yang kue api malai tu seni, kan aku aduin kelisari alo, mana bi pungi aku tuai. Ke, Didi, tu bahasa lekam le, kau bawa jawab ni, ceno api ye, naik kisah lebi jawab terlak me. Hi, mana ngaruh aku para le om lu le, ceno aduin ye kue jiko le sampian cemlu, liye ke cara ka, jawab Didi sengket sini shalai, liye ni aku lu tai. Juga lebih karo atemati jaro, tido biasa nejai, didi karo jualuji engko tuari, jualuji ema, jualuji ne siapa cengka, jenui tandang nejai, usah mau dengko, caya le dress sih makan mau gua, jualuji upu langka piari, ceno, dingin ya kueji ku, macam yang tak melu, tadi tan cahaya barai, ada jualuji ne, tiga siapa cengka, ceno ku, ya kueji ku tak boleh lanyang bila, Kami, ngaruh adu lup jara po. Siya cengga biolai de. Di ngeye kwe mo ang tuabi suye, pelu tetep me jara po. Jaji dongga mi shulu te duare sura, mo ang na te me jara di rae, luta me saya di rae chang me. Siya cengga kongyayin biolai de. Di ro ngaruh lup yama ka, di mo gu bian tuk mai shama. Nga tadale ku asi yinne lup thare, eri ngeye kwe jie gong dite ku, eri dhane tu nae mo bian tuk bita pipi. Kami, Jila me apa ni nya, jono ngaya kui ku pame. Didi ka biolai de, siya cengga luai ku nalai bi, jamyang li tecang ku tolai de. Jamyang li ma, wen le ni bi, jamyang bo ma tenju ne inui si tai. Didi ka ari jamyang ku, titi caca len ne pane sulai de. Apa ni siapu, tong li ye lu de. Didi ka jama li jin ni de, jama luai, jare tua jema. Didi ka apa lai bi de, ari ni ka, wen wen ne ku bayan me ma. Jangan ini kau tua mah pade. Titi le, lesuai ro lini mian kau lebih lay lagi. Jangan ini mah, jauh ini senjut berusia mah pade. Tapi mana, jauh tu jauh dari mah jauh le naja. Lusu webi tua jadi mi. Jangan ini mah, wenwen juga alu alu ni cai. Titi le bi naja, anak si tipin si terkubur terlai bi. Kuasa mah tani, tipin kuasa si mah jera jau. Titi jodoh kian sahaya. Titi le tani bi, wenwen kau jinih lagi. Wen Wen kali, sekolah sekarang begini. Wen Wen terkata pelajar ini, nak udah nelayan sumi jari. Wen Wen malay mukhoji beli menina, sejodoh sekarang esemu. Tuma kali, Titi ku sewen sani. Embian no syakin nama, hendi hingga diku terjayari. Wen Wen, lihat bila, ngadai bi meli. Titi ka pelajar, Wen Wen kau mau jatari ati nama ku sulai de. Siapa le, ngadai ni jawa. Wen Wen, nenek jaya, cina pakai lagi bala. Balam lu le. Wen Wen ku biasa sih lu. Didi air lu biolai do. Wen Wen sih kong tuari. Shabian ni lenda sama. Niat dah sekali biolai si mulai ni. Shabian kejari. Nenek Shabi. Wen Wen ka si muzho tengah kalian bi. Cina pakai lantai kiri. Wen Wen lu cama, anak pema ador jari. Tiwin sabi ni sayu tuai. Nading ku hangi le sih. Wen Wen ka nading ku jina aja. Hey, Emily, lelai dah, tiada mabe. Wenwen mego meji rama. Macam ti tangga Wenwen tangga main tiada. Baik, aku kau macai pula. Macai dam hobo, cai lono. Ari macam ti tangga soye. Cuma lelum celau, kacai mabe sahaja ni. Tiada lah, tua ba apa? Siap Wenwen. Titi ka, si leso mangun ni tuan ku bilai de. Oh, dah malu dah le. Guru kaya ni tuh saya. Kuna letak mek mengkali ku, lebih alas uli baby cekui banyak a. Ayu titi ka biolai de, wenwen ka syadua bi, tepek ku lelai de. Malala mula sih, malawa u, aku li, wenwen ye majidi tangli ku, tetap lom sajine, tila. Wen senza biasi o, wenwen ka ayu biol bi, inpek ku biadai, titi ka lo, alas uli ku kami, tetek kami ye tu yen pepe ma pita lai de. Ali nyaga, temen saro. Wen Wen layak macam di tangan ibu, yang ia sayi sahaja. Wen Wen yang macam di tangan ibu, aje ni amat tu, aje tu terang tali bela, alu aja dah sini. Nampak ni ma, terus ada yang jaga ni ku, Titi layak tali, tapi jiwa ma jatuh ni. Titi ka, Wen Wen lagi ye kama piang piari. Wen Wen ka nak kan supiari, jaga dia lagi tang piari. Wen Wen ni Titi sesayi ma, amnya jiwa tu dah labi. Yang dia jaga ni ma, piang kani ma. Wenwen ka tipi ang shao lai. Hei Luji, ay minine, ta zem aang bia. Ba la bule kalima ye. Shok,
ရှင့်ဖို့ဝင်းဝင်းကပြောဆိုလိုက်ပြီးပလတ်စတစ်ထုံးလေးကိုလှမ်းပြပြီးဒီဒီကဖမ်းယူလိုက်တဲ့မြေပဲစားလို့တုံးလေးအမေဒီကလေးမကတိတ်လိမ့်မာတာပဲဒီဒီကပြောဆိုလိုက်သည်ထိုစီမထိမ့်မတ်ထားတဲ့အဖြစ်ပြက်ဖြစ်ပေါ်လာ၏ရာတော့အဆက်ချုံမုတ်တီချာမှငရေခွေကြီးထွက်လာ၏ပြီးတော့ဝင်းဝင်းစီကိုတဟုံလို့ပြေးလာ၏ဒီဒီကသစ်ပင်ပေါ်မှာနေပြီးအံ့အားသင့်နေတယ်ဝင်းဝင်းကလည်းနောက်မှအတန်တွေကြတာကြောင့်လှည့်ကြည့်လိုက်တယ်အမလီငရေခွေကြီးမှာဝင်းဝင်းရဲ့ဘက်ဘက်လက်ကဝိတ်ကိုကိုက်မိသွားတယ်အဲ့နာဝင်းဝင်းကိုဆွဲခါလိုက်တာကြောင့်ဝင်းဝင်းလက်မှာလက်ကဝိတ်မှနေပြီးပြတ်ထွက်သွားတယ်ဟာဒီဒီကသစ်ပင်ပေါ်မှာနေပြီးအော်ဟစ်လိုက်တယ်ဝင်းဝင်းလဲကျသွားတယ်ငရေခွေကြီးကဝင်းဝင်းကိုကိုက်ပြီးဆွဲကြည့်သွားဖို့တဲ့လက်ပြင်းနာကိုကိုက်ဖို့ဟန့်ပြင်လိုက်တယ်ဒီဒီကမနေတာတော့သူခါးကြမှာထိုးထားတဲ့ဆရာချင်းပေးလိုက်တဲ့ဓားလေးကိုဖြုတ်လိုက်တယ်။အဲဒီနောက်ငရဲခွေးကြီးအပေါ်ကိုသစ်ပင်ပေါ်မှာခုန်ချလိုက်တယ်။ငရဲခွေးကြီးရဲ့ကုတ်တက်တက်ကိုကြားသွားပြီ။ငရဲခွေးကြီးလည်းလန့်ပြန့်သွားပြီးဝင်းဝင်းကိုမကိုက်မိတော့။ဒီဒီလည်းအချိန်ဆွဲမနေပဲငရဲခွေးကြီးရဲ့ညာဘက်မျက်လုံးကိုတမြောင်နဲ့ထိုးဆိုင်လိုက်တယ်။ငရဲခွေးကြီးမှာကြဲလောင်စွာအော်ဟစ်လိုက်တယ်။အဲဒီနောက်ဒီဒီခွာကျသွားစေဖို့ခါချတယ်။ဒီဒီကလည်းငရဲခွေးကြီးကိုကုတ်ဖက်ထားတယ်။အဲဒီနောက်ငရဲခွေးကြီးမှာခြေဦးတရာကိုပြေးလွှာသွားတယ်။ငရဲခွေးကြီးမှာမျက်လုံးနှစ်ဖက်လုံးပေါက်သွားပြီးမှခွေးကန်းကြီးဖြစ်နေပြီ။ခြေဦးတရာသွေးယူသွေးတတ်နဲ့ပြေးနေတယ်။ကငင်ပင်ကြီးတပင်နဲ့ငရဲခွေးကြီးတက်မိတယ်။ဒီဒီလည်းပင်စီနဲ့ရှိုင်းမိနေတယ်။ဒါပေမဲ့လက်လွတ်လွတ်မဖြစ်ဒီဒီကငရဲခွေးကြီးရဲ့ကိုယ်လုံးကိုကုတ်ဖက်ထားတယ်။အဲဒီနောက်ငရဲခွေးကြီးကမြေကြီးမှာလူးလှိမ်နေတယ်။မြေသားမမာတွေနဲ့ဒီဒီကိုယ်လုံးတွေပုတ်တိုင်မိတာကြောင့်စွကြဲပြီးပြဲလေတယ်။တကူလုံးလေးချစ်ရုံဖြစ်ပြီးသွေးစင်းရှင်ရှင်ထွက်နေတယ်။ဒီဒီလေးရသလောက်အာယူပြီးတမြောင်ကိုဆွဲနှုတ်လိုက်တယ်။အဲဒီနောက်ငရဲခွေးကြီးရဲ့ဦးခေါင်းတက်တက်ကိုမှန်းပြီးထိုးဖို့ပြင်လိုက်တယ်။ဒါပေမဲ့ငရဲခွေးကြီးကခုံပြီးနှိမ့်လိုက်တာကြောင့်တမြောင်မှမြေကိုကျသွားတယ်။ဒီဒီကလည်းလက်တစ်ဖက်နဲ့ဖက်ထားရပြီးလက်ပြုတ်ပြီးမြေပေါ်ကျလေတယ်။ငရဲခွေးကြီးမှလေးငါးလက်မြလက်ထွက်သွားတယ်။အဲဒီနောက်ဒီဒီဘက်ကိုပြန်နေလာတယ်။နှာခေါင်းတရှုံရှုံလုံနေတယ်။အနက်ခံနေခြင်းပြီဒီဒီကမြေပေါ်မှာလေးဘက်ထောက်ရတာကြနေတယ်ဒီဒီနဲ့ငရဲခွေးကြီးကမှတမြောင်ကကြနေလေငရဲခွေးကြီးကမြေကြီးကိုခြေထောက်တွေနဲ့ကုန်နေခုံအုပ်ဖို့ဟန်ပြင်းတဲ့သဘောဒီဒီကလည်းလေးဘက်ထောက်ရနေပြီတမြောင်ကိုပြေးကောက်လိုက်တယ်ငရဲခွေးကြီးကဒီဒီကိုခုံအောင်လိုက်တယ်ဒီဒီကလည်းတမြောင်လေးကိုအားနဲ့စုပ်ကန်ပြီးငရဲခွေးကြီးကိုထိုးချလိုက်တယ်တမြောင်လေးမှာငရဲခွေးကြီးရဲ့မျက်စိနှလုံးကြားကိုတဆုံးဆိုင်ဝင်နေတယ်။ငရဲခွေးကြီးမှာနာလုံးနာကြောင့်ခြေဦးတရာဖြစ်။ကငင်ပင်ကြီးနဲ့တခါထက်တိုက်မိပြီးနောက်ငရဲခွေးကြီးဟာကငင်ပင်အမြင့်မှာလဲကျသွားတယ်။ငရဲခွေးကြီးဟာတဖြည်းဖြည်းသေးလာပြီးနောက်ဆုံးအောင်နဲ့ကြီးပြန့်ဖြစ်သွားတယ်။တာမဲခွေးတကောင်ရဲ့ပြန့်ဖြစ်သွားတယ်။ဒီဒီလည်းမောပန်းနာကြောင့်အမောဖြစ်နေတယ်။အဲ့ဒီနောက်သူတဆုံးတရာကိုတတိယသွားတယ်။ဝင်းဝင်းကိုရာဒေါ်လာသူတွေကဝိုင်းဝန်းပြုစုနေကြတယ်။ဝင်းဝင်းမှာတစ်ပင်အောင်မှသာရှိသေးတယ်။ထို့စဉ်ဒီဒီမှာတဟုံလို့ပြေးလာနေ။ဝင်းဝင်းရဲ့လက်ကောက်ကိုလက်ပြက်ကြီးမှာအမဲရောင်အပွက်တွေပွာလာတယ်။ရွာသားတွေမှာအံ့အားသင့်နေကြတယ်။ထို့စဉ်ဒီဒီကပြေးဝင်လာပြီးရွာသားတအူးထဲမှာကိုင်းကုတ်တာကိုဖြတ်ယူလိုက်တယ်။အဲ့နောက်ဝင်းဝင်းလက်ကိုလက်တစ်ဖက်မှာကိုင်ပြီးတခြားလက်တစ်ဖက်မှာကိုင်းကုတ်တာကြီးနဲ့ဝင်းဝင်းရဲ့လက်မကိုအားနဲ့ခုတ်ချလိုက်တော့တယ်။အာ!အဲ့ဒီလိုနဲ့နှစ်လခန့်ကြာပြီးနောက်ပြပင်ကုန်းရွာထဲမှာဖြစ်တယ်။ကိုပေါက်ကလက်ပြနှုတ်ဆက်နေတယ်။ဒီဒီနဲ့ဝင်းဝင်းကိုနှစ်ယောက်လေးကိုပေါက်ကိုတစ်ချက်ပြန်နေကြည့်လိုက်တယ်။ဒီနောက်မှာတော့နှစ်ဦးသားလက်ထွဲခဲ့ကြတယ်။တယောက်မျက်နှာကိုတယောက်ကြည်နူးပျော်ရွှင်စွာကြည့်လိုက်ကြတယ်။ဒီဒီကဝင်းဝင်းရဲ့ညာဘက်လက်ကိုတွေ့လိုက်တယ်။ဒီဒီနဲ့ဝင်းဝင်းတို့လည်းချစ်သူနှစ်ဦးဘဝကိုရင်ဆိုင်ဖို့အတွက်လက်တွဲပြီးတော့အတူတူလှမ်းထွက်ခဲ့ကြပါတော့တယ်။ဝင်းဝင်းရဲ့ညာဘက်လက်တစ်ချက်မှာတော့ရွှေလက်စုံမောင်းခွင်းလေးတစ်ခွင်ကိုဝတ်ဆင်ထားပါတော့တယ်။တကူးမြမာ channel ကပရိသတ်များရှင်အခုတင်ဆက်ပေးခဲ့တဲ့စာရေးသူအခစော်ရေးတာထိုင်ငရဲခွေဤညှို့မှန်ပွဲကလင်စားဆိုရဲဝိတုတုဇလံလေးကတော့ဒီမှာရင်ပြပါပြီ။နားဆင်အားပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးတင်ပါတယ်ရှင်။